ฮัลโหลโซดงอ่ะอภัทรไหนเนาะอะคือว่าอภัทรไม่ป่าวอะคือว่าก็ธีรียောင်းไปไล่เลยปะเนาะธีรียောင်းไปฮาตาลีดิပြောมั้ยอารมณ์ก็ฉิบไปเปยตะจีอารมณ์มิงลาบาตะตะตะโออภัทรขั้นอ่ะโลโซပြီးတော့ตะดิ้นนี่เปลี่ยนนี่โลเลยตะมี้ผิดตัวก็เลยมะแน่ซ้อยพุ่งน่ะเสร็จแต่อเมภัทรขั้นอ่ะโลเลยสอไม่ห่อป่าวโลจม่าบามุเนี่ยภัทรขั้นอ่ะมาเลยရှင်ဘာအဖမ်းမခံရပါဘူးလို့ကျမအေးဆေးပါလုတ်ဆရာရှိရာတွေလုတ်နေပါတယ်လို့เนาะလုတ်ဆရာရှိရာတွေလုတ်နေပါတယ်အခုတတတရဲ့စိတ်မစ်ဆုံးပေါ့เนาะစိတ်မစ်ဆုံးရောင်းမဲ့လိုက်လေးပါစိတ်မစ်ဆုံးလေးကတော့ပြလို့မရဘူးပေါ့เนาะကျမသမီးခင်ပါပါခိုင်ရဲ့အကောက်မှာတွားဝယ်လို့ရပါတယ်ဖုန်းနံပါတ်3996 9031 0919646လေးလုံးကိုဖုန်းတွေကိုဆက်ပြီးတော့လဲဝယ်လို့ရပါတယ်ရှင်တင်းသိပ်ဝက်ချံမဲ့ကြောင့်နေလောင်နံပျောက်တဲ့စီဒီမှာအခုကတော့အဖတ်မပေါ်ပါဘူးเนาะအဖက်ဖြုတ်လိုက်ပါလေရှင်။ကဲအဖက်တောင်တက်တက်ပြီးဆိုတော့တခါကျတော့အဖက်လေးတက်တာလှမလားလို့ပေါ့နော်။တသအလှပြင်ရမှာလေပြင်းတယ်လေ။အလှပြင်ရမှာပြင်းတယ်။ပြည့်တာဖြစ်တော့တယ်ဒါတော့တင်ရင်ဝါလူထားမို့။တင်းတိတ်ဝက်ချံမဲ့ချောင်းနေတော်နံကိုထုတ်ပြောက်တဲ့စီတင်ရင်ဝါမအိုရှင်ပါကူတင်ရင်ဝါနဲ့မအိုနေကိုလူ။ညကိုရှင်ပါကူလူပါ။ညကိုရှင်ပါကူအထူကြီးလူအိပ်ပါကကျွန်မဆိုရင်အသက်40ကျော်ပြီနော်။အသက်40ကျော်ပါပြီရှင်။နော်အသက်40ကျော်အသက်40ကျော်တဲ့အခါမှာ40ရဲ့အရွယ်အစားတော့ရှိတာပေါ့နော်အရေးကြောင်းလေးတွေဖြစ်လာတဲ့ဒီလိုမျက်နှာလေးမှာမျက်အိတ်လေးတွေတွဲကျလာတဲ့ဒီလိုအရေးကြောင်းလေးပေါ့နော်ဒီလိုနေရာလေးမှာအရေးကြောင်းလေးတွေဆိုတာဖြစ်လာတယ်အဲ့အရေးကြောင်းလေးတွေကိုကိုကထိမ့်သိမ့်ဖို့ကတော့မအိုတရင်ဝါနေကိုလူပါညကိုရှင်ပါကူအထူကြီးလူလို့ချင်ဒီလိုအရေးကြောင်းလေးတွေကိုတက်တာစီပါတယ်မျက်နှာကိုတင်းတင်းရင်းနဲ့ဒီလိုဆွဲသွားရပေါ့နော်ဒါတတတဆိုရင်ဘာမှကြိုးထိုးဟိုလိုမျိုးမျက်နှာကိုအလှပြင်ထားတာဘာတစ်ခုမှမရှိပါဘူးမျက်အိတ်လေးနည်းနည်းကျလို့ပေါ့နော်အသက်က40ကျော်လာပြီဆိုတော့မျက်အိတ်လေးနည်းနည်းကျလို့ကျမမျက်စိသွားခွဲမလို့တော့ဆရာဝန်ကမျက်လုံးအရမ်းလှတယ်ပေါ့နော်မျက်လုံးကလှသေးတယ်မခွဲနဲ့ဆိုလို့တော့မခွဲဘူးတင်တိတ်ဝက်ချံမဲ့ကြောင့်နေလောင်လောင်ပျောက်ရှင်တယ်ဆိုတရင်ဝါမအိုရှင်ပါကူလူပါတကယ်ကိုထုထုချက်ချက်နဲ့ပျောက်ပါသေးပျောက်တယ်နော်တရင်ဝါမအိုကနေကိုလူညကိုရှင်ပါကူလူရင်မျက်နှာမှာရှိတော့အညစ်ကြီးတွေကြီးတွေကိုသူကစုပ်ထုပ်သွားသေးတယ်စုပ်ထုပ်ပြီးတော့မှတရင်ဝါကတော့တရင်ဝါဘာကိုကောင်းတာလဲဆိုရင်ဒီမျက်နှာမှာအောင့်နေတော့ဝက်ချံတွေကိုသူကစုပ်ယူတယ်စုပ်ယူပါတယ်မအိုကတော့အေးတော့တက်ကိုပေးလို့မို့အဲ့ထွက်လာတော့ဝက်ချံတွေကိုအမြန်ဆုံးပျောက်ပါတယ်ရှင်ပါကူကတော့ထွက်နေတဲ့ဝက်ချံတွေကို तू ကချက်ပြီးတော့မှကွာကျသွားတာเนาะအမြင့်ပြက်ပြောက်တော့စေးပါတင်းတိတ်ဝက်ချံမဲ့ကြောင့်နေလောင်တန်းကိုအထုပြောက်စေပါတယ်၃မျိုးကို2000ပါရှင်၃မျိုးကို2000ပါသမီးခင်ပါပါခါရဲ့အကောက်ကလေးလဲလင့်ချပေးပါမယ်9900 9031ကိုလဲဝယ်လို့ရတယ်လို့တတတရဲ့ messenger မှာလဲလာပြီးတော့မှာပေးလို့ရပါတယ်ရှင်KB အကောက်ကလဲ9900 9031ခင်ပါပါခါရဲ့အကောက်ကိုထည့်လို့ရတယ်လို့ကျမရဲ့ KB အကောက်ကကေဘေးကောက်ကနေမမှတ်မိဘူးဖြစ်နေကျွန်မကေဘေးကောက်ကခွန်840665ကျွန်မရဲ့ဖုန်းနံပါတ်အခုတော့မဆက်သေးနဲ့ဘူးเนาะအခုတော့မဆက်သေးနဲ့ဘူးခဏနေမှာဆက်လိုက်လွင်နေလို့เนาะတင်းတိတ်ဝက်ချံမဲကြောင့်နေလောင်နံကိုပျောက်ရှင်နေဆိုတင်းရင်ဝါမအိုရှင်ပါကူကိုလူပါရှင်ဝိတ်ကြခြင်းနဲ့ဗိုက်ချက်ခြင်းနဲ့အစီတွေကြခြင်းနဲ့ခန္ဓာကိုယ်မှာမလိုအပ်သောခန္ဓာကိုယ်ဥထဲမှာပေါ့နော်ဥလောင်းကြမှာဂျိုးတွေတည်နေတယ်ပြန်မီးရပိန်မီးရချောက်သွေးဆုံးကင်တာတွေအတွက်နှလုံးတုံးရင်ခုန်မောပန့်နွမ်းနယ်သမားတွေကိုပျောက်စေတယ်အာယုံကြောတွေကိုအားကောင်းစေတယ်မျက်စိမုန်တာတွေကိုမျက်စိတွေကြည်စေတယ်မျက်စိကြည်စေတယ်မျက်ရိုးကိုက်တာခေါင်းမူးခေါင်းကိုက်ဇက်ကြောတက်တာတွေပါပျောက်စေတော့နတ်ဆေးယိုတပူးကိုတသောမှာနတ်ဆေးယိုရှားဆောင်လက်ပတ်နဲ့နတ်ဆေးပေါ့နော်သူကစီလီယာတမျိုးကစီလီယာကတယ်ရှင်သူကတူရီယာလေးနဲ့ခူးမှရတဲ့စိတ်ကပဲပေါ့နော်နတ်စည်းရွယ်ရောထဲထားသလိုအဲ့ထမှာနတ်စည်းတစ်ပါးကဲ့သို့ကောင်းသေးတော့ပေါ့နော်အအောင်ကျော်ကိုအထုပဲအားကောင်းသေးတော့စိတ်တမျိုးထဲထားပြီးနတ်စည်းယူလို့တင်စားထားပါတယ်သူကဝမ်းသွားတယ်ဝမ်းသွားတဲ့ရေများများတောက်ပေးပါနတ်စည်းယူကိုစားဘိုက်ချက်ချင်းနဲ့ဆိုရင်တရက်ကိုလက်ဖက်စားဆုံးတစ်စွန်းသာတစ်နေ့၃ချိန်စားပါလူကြီးတွေအသက်ကြီးတဲ့သူတွေကပေါ့နော်ကျမ်းမာရေးရစားသုံးမယ်ဆိုလို့ရှိရင်တော့ထမင်းလက်ဖက်စားဆုံးလေးနဲ့တစ်စွန်းစားဝိတ်ကြခြင်းနဲ့ဆိုတော့ထမင်းစားဆုံးနဲ့တစ်နေ့၃ချိန်စားလူကြီးတွေကတော့ညာအိယာဝဲမနက်အိယာထလက်ဖက်စားဆုံးလေးနဲ့တစ်စွန်းစီကျွေးပေးပါကဝမ်းမှန်နဲ့เนาะဝမ်းမှန်နဲ့ခေါင်းမူခေါင်းကိုက်ပြေစေတယ်နှလုံးတုံရင်ခုန်မောပန်းနွမ်းနေတာတွေကိုလည်းပြေပျောက်စေပါတယ်မျက်စိအာရုံကြောအထူးအားကောင်းပါတယ်ခါဘူးယောဂရှိတဲ့သူတွေလည်းကောင်းမွန်စေတော့နတ်စည်းယူတပူးကိုတသောင်းပါရှင်เนาะဝေးကြခြင်းနဲ့ဆိုရင်ဝမ်းသွားပြီးတိုင်းရေများများတောက်ပေးပါတီတီစင်ကာပူကိုပို့ပေးလားစင်ကာပူကိုပို့ပေးပါတယ်စင်ကာပူဆိုလို့ရှိရင်ဒလီကအိမ်ရောက်ပို့ပေးတယ်စင်ကာပူမှာလေကိုနေတဲ့လိပ်စာသာပြောပါအိမ်ရောက်ပို့ပေးပါတယ်9900 9031
ဟိုဟာ viber လည်းရှိပါတယ်တမီးရဲ့ kv ဖုန်းဟိုဟာပေါ့နော်ဖုန်းနံပါတ်ပါသူ viber လည်းရှိပါတယ်အဲ့ဒီမှာလည်းဝယ်လို့ရတယ်လို့ခင်ပါပါခိုင်ရဲ့အကောက်ကိုသွားဝယ်ပေးပါနော်ခင်ပါပါခိုင်ရဲ့အကောက်ကိုသွားပဲကျမတနေရမှာနေလို့ပါနော်တမီးနဲ့အတူမရှိလို့ပါရှင်ပြီးရနဲ့လေးဘက်နာဒူးနာခါနာအစ်မြက်ကြိုက်တာကိုဖောကိုရောက်ကြီးပေါင်းတက်တာခေါက်ယောဂါသမားတွေအတွက်အသက်ကြီးလာလို့ဒူးခေါင်းတွေကကုန်းကြီးဒူးခေါင်းလေးတွေကခြောင်ပြီးတော့မှအယုတ်ကလေးတွေပါเนาะအဲ့အယုတ်ဒူးရိုးကြတဲ့မှာညက်နေတယ်ညက်ပြီးတော့မှအဲ့ပုတ်ပြီးတော့မှအဲ့အယုတ်တွေရောင်းတာအယုတ်တွေဟိုပွန်းတာပဲ့တာပေါ့เนาะအဲ့အတွက်အိမ်အစင်းအတက်တွေမှာဒူးတွေကအထိုင်အထအကွေးအဆန့်တွေမှာနာတတ်တဲ့ဒူးနာသမားဆိုလို့ချင်း၃ရက်ကိုတစ်နေ့၃ချိန်၃ရက်ပဲလူအမြင့်ပြက်ပြောက်ပါတယ်ရှင်เนาะ၄ဘက်နာသမားနှစ်ရှည်ပြီဆိုလို့ချင်းတစ်လပဲလူပါရှင်အမြင့်ပြက်ပြောက်ပါတယ်၄ဘက်နာကြီးပေါင်းတက်တာဘာခေါက်ယောဂာသမားတွေအတွက်အထူးကောင်းမွန်သေးသောတယင်းကြီးတယင်းပုတ်နလင်ကျော်တောင်တန်ကလို့ရင်းပြမြေတောလျှောက်မြေကြားမနိုင်ဝင်းဦးသွေးအတွက်တယင်းဝါရှင်ပါကူပြည့်ရနေစစ်တမျိုးကဘာလည်းမသိဘူးအဲ့ဒါစီးဆယ်မျိုးနဲ့မီးတောက်အရက်ပေါ့နော်ထိုင်းကိုပို့ပေးပါတယ်မီးတောက်အရက်ဖော်ဆက်ထားတာနော်အမှုန့်ကိုကြိတ်ပြီးတော့မှအဲ့ဒီစေးမှုန့်တွေကိုတတတကရာဝင်အိုးကြီးတွေနဲ့စိန်ထားတာပါရှင်အဲ့စီရ၃နှစ်လောက်ရှိပြီစိန်ထားပြတော့ပုတ်လီကောင်းလီအရန်ကောင်းမွန်သေးတော့စေးမြစ်စုံပေါင်းသေးရေတပူးကိုတတောင်းပါနော်စေးမြစ်စုံပေါင်းသေးရေကိုတုံးကြည့်ပါခေါရောကဖြစ်လို့စေးကောင်းကိုခဏခဏသွားနေရတဲ့နော်ကြီးပေါင်းဖြစ်လို့စေးကောင်းကိုခဏခဏသွားနေရကိုဖောကိုရောဖြစ်လို့စေးကောင်းကိုခဏခဏသွားနေရဆိုတတတရဲ့စေးမြစ်စုံလေးကိုစမ်းလူကြည့်ပါရှင်နော်ညောင်းညာကြိုက်ခဲတာလောက်ကတော့ရေမိုးချုပ်ပြီးရနဲ့ခြေလက်တွေလိမ့်ကြည့်လိုက်ညအရန်အိတ်ကောင်းတယ်နော်တယင်းဝါကတော့မီးနေစေကလေးမွေးကင်စားတလသားအရွယ်လေးပေါ့ရေကျဲကျဲစားလေးထက်လူပေပါကခလေးတွေကလည်းညောင်းညာပြေစီပါတယ်မီးနေတဲ့တွေလူးတင်တော့ဆက်နွေးအစလူးတင်တော့တယင်းဝါပါရှင်သူကမီးရပိမီးရချောက်မီးရသွေးစုံကင်နာတွေလက်တတပြောက်ပြင်းနေလေကောင်းဖြစ်တဲ့ဆိုရင်လည်းတယင်းဝါကိုသွေးလူသွေးတောက်ပါကလေကောင်းသွေးအတွက်ကစား9ရက်ပဲပျောက်ပါတယ်နော်9ရက်ထဲနဲ့ပျောက်ပါတယ်ရှင်တင်းတိတ်ဝက်ချံရည်ရင်းကိုကိုလာရဘယ်လိုမာရမှာလဲတဲ့ဘယ်လိုမာရမှာလဲဆိုတော့ကျမသမီးရဲ့အကောက်ကလေးပေါ့နော်လင့်ချပေးမယ်အဲ့ဒီအကောက်ရဲ့ messenger မှာသွားမှာလို့ရပါတယ်ရှင်ခင်ပပခိုင်ခင်ပပခိုင်အကောက်လေးကိုသွားမှာလို့ရတယ်လို့95031ကိုဖုန်းဆက်ပြီးမှာလိုက်ပါတချို့ဆိုရင်ကချင်ပြည်နေကစီးတွေမာရတာဆိုတော့အခုစီးချိုပြောက်နေရဆိုလို့ရှင်စီးတွေကပြတ်နေပြရနဲ့ခီယူသင်းသမင်မျိုးတော့ကလေတကယ်ကောင်းမွန်သေးတော့ဆိုစီးတောင်ရှိသေးလားမသိဘူးအံ့ပွဲ၉ပါးစီးနေကားတဲ့ကိုယ်တော့စေးကင်းချီလေးလိုပဲပေါ့နော်ချီတောက်ကလေးအများကြီးနဲ့စေးကင်းချီတပေါင်းဘိုးပဲဝယ်လိုက်စေးကင်းချီရဲ့တန်ဟိုပါပေါ့တယင်းဝါရဲ့တွဲပြီးတော့ဝယ်လဲရပါတယ်စေးကင်းချီရဲ့တယင်းဝါရဲ့တွဲပြီးတော့မှတပေါင်းခွဲ2000ဘိုးလောက်ဝယ်လိုက်ပေါ့ဒလီကားနဲ့ဘာညာနဲ့ဆိုတော့လေတပေါင်းဘိုးကျော်လေဟိုပါလောက်တယ်စေးကင်းချီရဲ့တယင်းဝါရဲ့ပေါ့နော်အဲ့ဒီနှစ်မျိုးကိုတွဲပြီးတော့မှလူးပါရှင်ကျမခီယူသိန်းတမင်ဖြူ3နှစ်လောက်ဖြစ်အောင်5နှစ်လောက်ဖြစ်အောင်နည်းဆုံး5နှစ်လောက်ဖြစ်3လလောက်အဆက်မပြတ်တနေ့၃ချိန်လောက်လူးပါသူ့ကိုသွေးပြီးတော့တံမရသည်အရေညှစ်ပြီးတော့လူးပါကခီယူသိန်းတမင်ပြူအမြင့်ပြက်ပြောက်တယ်နော်အမြင့်ပြက်ပြောက်ပါတယ်တောင်ကူကအမိုက်တရသူကိုတိုင်ကလူကြားတဲ့မထွက်ရဘူးတဲ့ခီယူသိန်းတမင်ပြူဖြစ်တာခီယူသိန်းတမင်ပြူဖြစ်လို့အိမ်ထဲမှာပဲအောင်နေရတာသူကတယင်းဝါကိုထဲ့လူတာတဲ့ဆိုလို့ကျမတယင်းဝါပြောအစားဦးကတော့အဲစိတ်ကင်းချီပဲအံ့ဘွယ်ကိုပါစိတ်နှကားတစ်မျိုးတည်းပဲပြောတာနော်ဒါပေမဲ့တယင်းဝါလေးနဲ့ထဲ့လူတဲ့အမြင့်ပြက်ပြောက်ပါတယ်ရှင်အရေပြားကင်ဆာအရေပြားယောဂအရေပြားမှာအနာတွေပေါက်တဲ့ရာရံနဲ့ဆိုလို့ချင်းရှင်ပါကူတမျိုးတည်းကိုစားလေးထည့်လူပါကပျောက်ပါတယ်ရှင်အရေပြားကင်ဆာလည်းပျောက်ပါတယ်နော်ရှင်ပါကူကရှင်ပါကူကတင်စားထားတာပါနော်ပါရကူတစ်ပါးလောက်အားကိုရလို့ရှင်ပါကူတမျိုးအိမ်တိုင်းမှာဆောင်ထားရင်ပါရကူတစ်ပါးကိုကိုယ်အိမ်မှာပင့်ထားတကယ်တော့အစွမ်းထက်စီလို့တော့ကြောက်ရှင်ပါကူလို့တင်စားတာလှချင်တဲ့ဆိုမျက်နာကိုလူနော်ရင်သားအကျိတ်အဖုအကျိတ်တွေပျောက်ချင်တဲ့ဗတောင်အကျိတ်တွေရင်သားအကျိတ်တွေအပူအကျိတ်စီးကျိတ်အစီကျိတ်တွေပျောက်ချင်တဲ့ဆိုရင်တော့သူ့ကိုသွေးပြီးတနေ့၃ချိန်လောက်လူပါရှင်လက်ဖက်စားတစ်စုံနဲ့တောက်ပေးပါတနေ့တစ်ချိန်ပဲတောက်ရမယ်လက်ဖက်စားစုံလေးတစ်စုံကိုတောက်ပေးပါသွေးလူပါကကင်ဆာအဖုအကျိတ်ခွဲเสียရမလို့အမြင့်ပြက်ပျောက်ပါတယ်ရှင်နော်အရေပြားကင်ဆာကလည်းဟိုညဝယ်ပြီးမှနေတော့တော့ညဝယ်ဒီမှနေတဲ့အတ္တီတယောက်ကသူ့သားလေး၃နှစ်လောက်ရှိပြီတဲ့ဘာနဲ့မှကုလို့မရဘူးပေါ့နော်အဲ့ရေပြားကင်စာကိုလေအဲ့ဒီလောက်ပျောက်မှန်းတောင်မသိဘူးအရေပြားကင်စာကိုတဲ့ရှင်ဘာကူသွေးလူလိုက်တာသူ့သားလေးကဘာဆေးနဲ့မှကုလို့မရတဲ့သူ့သားရဲ့အရေပြားကင်စာတမီးရဲ့ရှင်ဘာကူနဲ့တွေ့မှပျောက်သွားလို့ခြေဆုတင်ကြောင်လာပြောလို့ရှင်ဘာကူကအရေပြားကင်စာလည်းပျောက်ပါတယ်ပွေဝဲရာနာညင်းညင်းနေဆိုလို့ချင်း तू က9ရက်လောက်နဲ့စားလေးထည့်လို့ကြွားကြတယ်ဆေးအဆုံယူပါမယ်တဲ့ဆေးအဆုံယူပါမယ်ခြေဆုပါရှင်ဆေးအဆုံယူမယ်ဆိုလို့ချင်းတတတ
ဈေးရောင်းကောင်းပါစေတဲ့ရောင်းကောင်းမရသည်ကျမတို့အားပေးချင်တယ်ဆိုလို့ချင်းစေးမြစ်လေးတွေပဲဝယ်ပေးပါကျမလည်းဒီအမှန်တိုင်းပြောရန်ကုန်မှာကျမတက်လာတာအဆန်တသိန်းလေးတောင်းပဲပါတယ်နောက်ပြီးတော့မှအဆင်ပြေတယ်လို့ပဲမိစင်ကြည့်ကားမယ်ဆိုပြီးတော့ကျမအမှန်တရားကိုမြန်လုံးလုံးအမှန်တရားတွေပေါ့နော်အာကျမရဲ့တပည့်တွေကလည်းတချို့ကနောက်ကျောကိုဓာတ်နဲ့ထိုးတယ်ရှင်နော်2014ကတည်းကနောက်ကျောကိုဓာတ်နဲ့ထိုးခံရတာသစ္စာဖောက်တွေကလည်းလေခေါင်းမှာဂျိုးပါမလားတော့ဂျိုးပါမလားတော့လူရင်းထိုးတဲ့ဓာတ်ပို့နဲ့တာပေါ့နော်ကျမ2014ကတည်းကကျမအချိန်နဲ့ခံရတာအချိန်နဲ့တစ်ခါလာလဲကျမဒီ30ကကြီး30ခါခွေးနဲ့တည်းဘဝဖြတ်စည်းခံရတာဘဝကိုအချိန်ချိန်ဖြတ်စည်းခံရတာနော်မတရားခံရတာ2010လုံးမှာလည်းကျမမကြင်နဲ့လို့အဲ့ဒီတရားရုံးရှင်မှာអော်ပြီးတော့ប៉ុណ្ណោះတရားသူကြီးနေကျမရန်ဖြစ်တယ်ရဲနေကျမရန်ဖြစ်တယ်เนาะအဲ့ဒါကျမဒီဟာကြီးကိုဇွဲနေប៉ុណ្ណោះနောက်ဆုံးပတ်စံမရှိတော့သုံးစရာမရှိတာတော့ကားကိုအကျွေးစီးပြီးတော့ဒီအမှုကိုလိုက်ခဲ့တာကျမနိုင်ခဲ့တယ်ကျမရဲ့ပိုက်ဆိုင်မှုသိန်းပေါင်း၄သိန်းကျော်အသိန်းခံတာ၄သိန်း9000ကျော်သိန်းပေါင်း၄သိန်း9000ကျော်เนาะဘန်စည်ရီတွေကိုခေါ်ပြီးတော့ကျမရဲ့ပိုက်ဆိုင်မှုမြောက်ပြတွေ့ရမီလီယံနာတာမဟုတ်ဘီလီယံနာလောက်ဒီကျမကိုတော့ချမ်းသာလို့ချမ်းသာမှမသိဘူးပေါ့เนาะအဲ့လောက်ဒီကျမပိုင်ဆိုင်မှုတွေများခဲ့တာပတ်စံနေလားဆိုတော့မဟုတ်ရွှေပါမြေစာတွေပေါ့အဲ့ဟိုကခုခေတ်စင်းနဲ့ဆိုလို့ရှိရင်ရှင်သိန်းပေါင်းကိုပြောမနေနဲ့ပေါ့အဲ့ဟိုကရွှေတစ်ကြက်သားနှစ်သိန်းတောင်ပါလေကျမတဲ့အိတ်ကိုတစ်ကြက်သားတို့ငါးမူးသားတို့ပါတယ်ဟာကျမတရားဝင်လုပ်ခဲ့တာတရားဝင်မလုပ်ခဲ့တာတခုမှမရှိဘူးအခုလဲနိုင်ငံတော်မမေကျူးကျော်မှုနဲ့သုံးသက်ကကြီးနဲ့ကျမတရားဆွဲခဲ့ကျမတရားဝင်လုပ်ခဲ့တာတရားဝင်မလုပ်တာဘာတခုမှမရှိဘူးเนาะစေးရောက်နေရဟေးပပကြီးနော်ဆေးမြေဆုံရောက်နေတာနော်ဆေးမြေဆုံပေါင်းသေးရေတပူးကိုတက်တောင်းပါရှင်နော်ပြီးရနဲ့စီပိုးဘီပိုးစီပိုးဘီပိုးအရှင်ဝိနာရှင်တွေအတွက်၃ခွက်တစ်ခွက်ကြိုတောက်တဲ့တော့တမားဥရှိပါတယ်တမားဥဆိုတာဟိုပေါ့အနီအဖြူရှိပါတယ်ကျမတို့ကအဖြူလေးတွေတမားဥတမားဥအဖြူလေးတွေကိုရေနွေးတဲ့ခတ်တောင်းရင်တော့အသက်ရှည်အနာကင်းပြီးချမ်းမာစေပါတယ်သူကတမားဥ၃ခွက်တစ်ခွက်အဖက်လေးတွေ၅ဘက်လောက်ကို၃ခွက်တစ်ခွက်ကြိုတောက်လဲဆိုရင်ကိုလေသူကဆက်လိုက်တစ်လုံးနဲ့ညီမြအောင်အားရှိပါတယ်ရှင်အဲအကြောင်းခန္ဓာကိုအာဗာလဲခန္ဓာကိုအာယုတ်စေတော့ဗောနော် H ဗာလဲဝေနာရှင်ဗောနော်ကျမလည်းမခေါ်တတ်ဘူးရှင်အင်္ဂလိပ်လိုကကျမမတတ်ဘူးအဲ့နော် H ဝေနာရှင်နေအတွက်ပြီးရနဲ့စီဘိုးဘီဘိုးသမားတွေအတွက်ကနော်တမားဥတမားဥကိုရေနွေးနဲ့၃ခွက်တစ်ခွက်ကြိုအဲ့တင်လာတဲ့အရေကိုပေါ့နော်တစ်ခွက်တင်လာတာကိုတနေ့၃ချိန်ပေါ့၃ချိန်ခွက်တော့သူကအများကြီးတောက်ရင်လည်းခေါင်းမူးလေဆေးရရမ်းပြင်းလို့ပေါ့နော်အဖက်လေး၅ဘာလောက်ပေါ့ကိုရေနွေးခွက်နဲ့၃ခွက်ထွက်တစ်ခွက်တင်အောင်ကြိုးပြီးတာနဲ့အဲ့တင်နေတဲ့တစ်ခွက်ကို၃ချိန်ခွက်တော့၃ချိန်ခွက်တော့ရုံနဲ့စီဘိုးဘီဘိုး H ဝေနာရှင်တော့ HIV ရော HIV ပို့ပေါ့နော်အဲ့ရှိရဲ့လူတွေအတွက်အရန်ကောက်မို့စီပါတယ်တမားဥတမားဥတော့ပါနော်ယူမဲတဲ့လိမ့်စေးတဲ့အစုံရချင်ပါတယ်ဟုတ်ကဲ့ပြီးရနဲ့ messenger မှာတတတ messenger မှာလည်းလာပြီးတော့ဝယ်လို့ရသလိုကျမရဲ့သမီးခေပပခိုင်ရဲ့အကောက်ကလေးမှာလည်းသွားဝယ်ပြီးပါပြီးရနဲ့တတတကိုတိုင်ကြော်ထားတော့စက်သားပါလက်ချောင်းလည်းအပေးလို့ရပါတယ်ရှင်စက်သားပါလက်ချောင်းလေးတစ်ခွက်ရှိရဆိုရင်နော်ပဲကြိုက်ကျမတို့ကရွှေဘူးဆိုတော့ပဲကြိုက်တယ်ပဲပြုတ်ကလေးပဲရှိပြီးရနဲ့တည့်ရသီးလေးပဲရှိရှိပေါ့အတို့မြုပ်လေးနဲ့အဲ့ဒီတစ်ခွက်ထဲနဲ့ထမင်းပြည့်နေသောစက်သားပါလက်ချောင်းကျော်စက်သားပါလက်ချောင်းကျော်ကလည်းတထုပ်ကိုတသောင်းပါတထုပ်ကိုတသောင်းပါရှင့်ဟိုဟာစီးချိုပြောက်စီးရလေကုံဝါပြီလို့ကုံဝါပြီနဲ့တူတယ်ဟိုဘက်ကလည်းကျမတို့ကကက်ချင်ပြီနေရမှာတော့လမ်းကြောတွေမကောင်းတော့လေတူးမရအောင်နဲ့တူတယ်ကက်ချင်ပြီနေရမှာကက်ချင်ပြီနေပေါ့အေးတော်ဒေတာတောမြိုင်ကြီးတွေပေါ့တောတောင်ကြီးစိတ်ဆိုင်းကြီးကောင်းတဲ့နေရာမှာပဲပေါက်တော့မာလာမြင့်စီချိုပြောက်စီတထုံက9000နဲ့တည်လားစီချို400 500သမားတိအထူးအာမခံတယ်စီချို400 500ရှိရတူတူ6ထုပ်ပဲတောက်ရမယ်6ထုပ်ပဲတောက်ရုံနဲ့စီချိုလုံးဝကြဆင်းနေပါတယ်နော်စီချိုကြတယ် तू ကအသားရေတောင်လှတယ် तू ကအယောင်ကဝါနာလေးစနွင်းလိုပဲဝါထိန်တာဆိုတော့သူ့ကိုတောက်ရင်အသားတောင်ဖြူလာတယ်နော်ကျမတို့စီချိုမရှိရလူကတော့တောက်လို့မရအောင်ရှိရ तू ကစီချိုအရန်ကြတယ်စီချိုကြလို့ပေါ့နော်စီချိုမရှိရလူတွေကတောက်မရလို့သာတကယ်တမ်းကျတော့အသားရေလှပမှုအတွက်ပေါ့နော်အဲ့ဒါတောက်တောင်တောက်တင်နေဒါပေမဲ့စီချိုယောဂါမရှိလို့ချင်းရတောက်လို့မရဘူးမယ်ဖုန်းလေးခေါ်ပြပပပခိုင်ဖုန်းခေါ်လာနော်ခင်ပါပါခိုင်အကောင့်ကလေးကိုကျမလင့်ချပေးပါမယ်နော်အဲ့ဒီအကောင့်မှာ messenger မှာသွားဝယ်လို့ရပါတယ်ဆင်တင်းတိတ်ဝဲချက်မဲ့ကြောင့်လေးလောင်းနှံကိုအထုပြောက်စီတာကတယင်းဝါမအိုရှင်ပါကူအေးပပအေးဆေးရောက်နေလို့ဈေးရောက်နေအေးပြောပြောပါဦးဘာဖုံးပေးလဲဘာကိုဆက်တာဘယ်ကဥသုံးတယ်လို့သိပါ
อ๋องะเบ้ล่ะขอมาตรงบ่รู้บ่รู้บอกอ่ะเบ้เชียขออ่ะโตบ่ตัวหน่องน่ะนี่มาบ่งาขอล่ะขอบ่อูซี้ยောက်นี่ล่ะบ่ขอบ่อูไอ้งาโทรนัมเบอร์ไปไล่บ่บ่รู้บอกขึ้นน่ะตรงเนาะเนาะบ่รู้บอกขึ้นน่ะแหละรู้สึกงะเนนโน่ชอบน่องชอบพี่ออกน่องจูว่าเลยน่องขี้เว้ยติล่ะตะแกชอบพี่ออกน่ะงาอะคูซี้ยောက်นี่เหรอเลยว่าเลยซี้จุเปี่ยวซี้ชื่อดีเหรอล่ะฮะซี้จุเปี่ยวซี้อ่ะတော့ไม่ชื่อหรอกกูแหละว่าซี้เมษုံบ้องนี่เนี่ยยောက်ไปล่ะอ๋อไอ้ซี้มิสงบ้องนี่เนี่ยก็ยောက်ไปเนี่ยคิมบ้าบ้าไข่อกมาตั้วไว้เลยอ่ะไปเนาะซี้จูเปี่ยวซี้ก็ไม่ชื่อวูเด้เนาะเอซี้ยောက်น่ะว่ะซี้จูเปี่ยวซี้ต้อปยุ่งมาอีล่ะไม่ทีไปตู้ได้หนูนี่แหละชิเสร็จตั้วลูกก็ไม่เอาเด้ตัวอเว้งมาล่ะอเว้งเว้งมาล่ะอ๋อเอ๊ะลิงาชวยลงงั้นลงตาเลยโหเป้မဘိမ့်မစလီပေါ့နော်ဝေပုံချောင်းဘက်မှာအဲ့ဒီမှာလုံတော့ကတော့ကျမဝယ်ထားတဲ့ဟာဝယ်တဲ့ဟာအဲ့ဒီတော့อ่ะပေါ့နော်အခုကျတော့မှားလို့ကိုမရဘူးเนาะနေမြေအခြေအနေရပေါ့နော်လေးဘနာရှိသေးလားရှင်ရှိရရှိရအခုစေးမြေစုံလေးပေါင်းစေးကြီးရောက်ပြီတဲ့เนาะစေးမြေစုံပေါင်းစေးကြီးရောက်ပါပြီဒီနေ့မနေ့အဖေးနေ့ဟုတ်ပါဒီနေ့ဥပုံနေ့မလို့ဘူးနေ့ပိတ်ထားလို့ဆိုမနေ့ကမှဖဲရမှာအော်မနေ့ကမှပို့ရမှာလေစေးကြီးရဲ့အဲ့စေးမြေစုံတောင်မှာเนาะငါတို့ဟွာအိုးနဲ့တဝက်စီတဝက်စီသုံးလုံးလာရှိရတော့အကုန်ကြီးအဲ့ဆေးဆယ်မျိုးမရတော့နော်အဲ့ဆေးဆယ်မျိုးဘယ်မှမရှာမရတော့အေးပါငါဈေးရောက်နေလို့နော်ဆီချိုပျောက်ဆီးရတော့မရတော့ဘူးတဲ့နော်အခုလောလောဆယ်ဆေးပြတ်နေတယ်တဲ့ဟုတ်ပြောပြီအခုတည်းသမီးစီဖုန်းဆက်မျိုးဝယ်လားဟောအေးအေး6900 931ဖုန်းနံပါတ်ကိုဆက်ပါရှင့်6900 931သမီးရဲ့ခင်မပါခင်ရဲ့အကောက်ကလေးလေးချပေးပါမယ်နော်အေးအေးဟုတ်ငါဘယ်သူမှမခေါ်ပါဘူးနေရှောက်ပြောရနေမှာနော်ငါဘယ်ဟာတော့ခေါ်မှာလဲเออเชียร์ขออีกอหมุเชียร์อ่ะเว้ยขออยู่อหมุเว้ยพอแล้วลูกอะคือจะมาอหมุนี่เว้ยมานะซออหมุเชียร์อ่ะเว้ยขออยู่เชียร์เอ๊ะๆๆโอเคขอบ่ตู้บ่ตู้น้าจ้ามานี่มาเอาไปอ่ะฮัลโหล4บนาซี2บูโกไปบ่าได้โห6900 931เลยโพสต์เสร็จไปบ่าเนาะ4บนาซีตองอายไม่ရှိหรอจม้าซี้เซมิวอ่ะแล้วอะคือเฉยมาเบมามาช่าลงไม่อ่ะบ่เนาะกระฉินปีเนี่ยมะเบ้งมะซลีโหแก้ไม่ไหนบ่เนาะแก้ไม่ไหนลูกจม้ารู้อ่าชุยลีช้องไปลูกจม้าไอ้มาตั้วตรงอ่ะมาล่ะล่ะโหเว้ยจม้ารู้โหนากนากอ่ะโหแล้วตั้วปูเลยนากปีบ่เนาะจังคันดี้เป็ดมาတော့ไอ้บ่เนาะดีซี้จูเปี่ยวซี้ชีตุ้ยแกปูเลยบ่เนาะตุ้ยแกเลยตัวละลีนเนี่ยเตยอ่ะไม่เหลวอูลีอะคือซี้จูเปี่ยวซี้อ่ะเบมามาช่าไม่เอาเบมาชื่ออ่ะแล้วซะมะเบ้งเป็ดมะเบ้งมะซลีมาณีตรงอ่ะบ่เนาะจม้าเวบုံช้องมาณีตรงอ่ะไอ้เดต้ากันนี่บ่ลงงานพี่ออกซุเป็ดจม้าซี้ดิอายไว้แกล่ะစေးမြစ်တွေပေါ့ဒေသခံတွေကတူးယောင်တာပေါ့ကရင်လူမျိုးတွေတိုင်းရင်းသားလူမျိုးတွေပေါ့နော်သူတို့ကတူးယောင်နေပြီးတာနဲ့ဟိုဟာပေါ့ဒီတရေကြီးတရေပုံနလင်းကျော်တောင်တန်ကတို့ရင်းပြမြစ်တောရှောင်းမြစ်ကြားမနိုင်ဝင်းဦးသွေးတွေဝင်းဦးသွေးတွေတို့ဘာလို့ရတော့ပေါ့နော်ဝင်းဦးသွေးတွေတို့ပြီးတာနဲ့အဲတရင်ဝါတို့ဒီရှင်ပါကူမြစ်တို့အဲ့အဲ့ထက်တာရှင်ပါကူမြစ်ကလည်းအာလိုချင်တိုင်းမရတော့တရင်ဝါလည်းလိုချင်တိုင်းမရတော့ဦးသေးသူကတော်ရည်ရဲ့တူပါဆိုတော့တော်အခြေအနေပေါ့နေမီတွေမကောက်လို့ရှိရင်တော်တွေကိုဝင်ရဲကြအောင်တော်တွေကိုဝင်ရဲကြတော့ဟိုမှားတာပေါ့နော်အရန်ခက်ခဲတာအားကြောင့်မို့ဆေးမြစ်စုံပေါင်းသေးကြီးကအိမ်တိုင်းကိုစောင့်ထားတင်ပါတယ်လို့နော်ဆေးဆယ်မျိုးမီးတောက်ကြီးကကချင်ပြည်နဲ့မဘိန်းရထွက်တော့မဘိန်းအရက်ပေါ့နော်အရက်မီးရှို့ကြီးလိုက်တောက်တော့အရက်အဲ့ဒီအရက်နဲ့ဆေးဆယ်မျိုးကျွန်မအမှုန့်ကျိတ်ပြီးတော့ပေါင်းထားတာဖြစ်တယ်အဲ့ဒါကလည်းတိတ်မရှိတော့ဘူးတိလားအလွန်ဆုံးရှိဘူးနေရလောက်ပဲကြံတော့မှာအဲ့ဒါကုံနေဆိုဘယ်မှာမှလဲဝယ်လို့မရအောင်เนาะနလင်ကျော်တို့ဘာလို့ ਆ ဆိုလဲအခုလောလောဆယ်မှာကျွန်မဘယ်မှရှာလို့မရအောင်တယင်းကြီးတယင်းပုံနဲ့တောင်တန်ကလို့ဆိုရင်အရန်ဈေးကြီးอ่ะเนาะကျွန်မကအချောင်ပေါ့ဈေးချောင်ချောင်နဲ့ရထားလို့တောင်တန်ကလို့ကိုထည့်ပေးလို့ရတာပြီးရတဲ့ကျွန်မသွေးရိုးယောဂါရှိတဲ့သူတွေကိုလည်းအကြံဉာဏ်ပေးခြင်းနဲ့သွေးရိုးသမားတွေသွေးရန်တိုးနေတဲ့ချိန်မှာသွေးရန်တိုးနေတဲ့ချိန်မှာဘာလို့ ਆ မှလဲနလင်ကျော်တုံးလေးကိုလက်ကကင်ထားပါအဲ့လိုနလင်ကြော်တုံးကိုလက်ကတနာကြီးပေါ့တနာကြီးလောက်ဒီလိုလေးကိုင်ကိုင်ပြီးစုပ်ပြီးုံနဲ့သွေးတူနိုင်ဝက်ပိုင်းပေါ့နော်နိုင်ဝက်အတွင်းမှာသွေးတူချက်ချင်းကြပါတယ်လို့သွေးတွေတအားဆောင်တိုးလာပြီးဆိုသွေးတွေတအားဆောင်တိုးတတ်တဲ့သူတွေကနလင်ကြော်ပေါ့နော်နလင်ကြော်တုံးလေးကိုရှူပေးသင့်ပါတယ်လက်နဲ့အမြဲတမ်းကင်ထားသင့်ပါတယ်ရှင်တနာကြီးလောက်ကင်ပြီးရင်ဖယ်ထားပါ
ကိုယ့်ရဲ့အိတ်ရာဘေးမှာထားအိတ်တင်ပါတယ်သွေးတိုးအမြင့်ပြပြောက်ချင်နလင်ကြော်ဒုံးလေးကိုခေါင်းအုံးအိတ်တင်ပါတယ်ရှင်ခေါင်းအုံးပြီးတော့မှာပေါ့နော်တနေ့ကိုနေ့လည်တိုင်းအိတ်တက်တက်သူတွေတနေ့ကိုတနားရီလောက်အုံးအိတ်တင်ပါတယ်နလင်ကြော်ဒုံးကိုခေါင်းအုံးအိတ်ချင်းဖြင့်သွေးတို့အမြင့်ပြပြောက်ပါတယ်နော်သွေးရန်တိုးနေတဲ့အချိန်ဘာမှမလုပ်ပါနဲ့နလင်ကြော်ဒုံးတာကောက်ကင်လိုက်ပါနလင်ကြော်ဒုံးလေးကောက်ကင်ပါနှာခေါင်းလေးကရှူပေးပါ15မိနစ်လောက်ပါတော့အဆက်မပြရှူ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 အဲ့လိုရှူပေးခြင်းဖြင့်နလင်ကြော်ဒုံးကိုရှူပေးခြင်းဖြင့်သွေးတို့အမြန်ဆုံးကျစေပါတယ်ရှင်နော်နလင်ကြော်ဒုံးဆိုတာသွေးကျသွေးတို့ယောဂမရှိတဲ့သူကနလင်ကြော်ဒုံးကင်လို့ရှိရင်သွေးကျယောဂတောင်ဖြစ်ပါတယ်ရှင်သွေးကျလို့စလိုက်ချိတ်ရပါတယ်အဲ့ကြောင့်သွေးတို့ယောဂသမားတွေကနလင်ကြော်ဒုံးကိုလက်မှာကင်ထားသင့်ပါတယ်ရှင်ဘာအတွက်တဲ့လက်ချောင်းကြောတာအတွက်နောက်တစ်ခါမှာမယ်နော်တဲ့ဩစက်သားပါလက်ချောင်းစက်သားပါလက်ချောင်းကျေးဇူးကျေးဇူးတင်ပါတယ်ရှင်ကျေးဇူးရမ်းတင်ပါတယ်နော်ကျေးဇူးရမ်းတင်ပါတယ်နော်ဘာလို့ပြောနော်မှာကျင်နေတဲ့သမီးစင်ကာပူပို့ပေးလားစင်ကာပူလည်းပို့ပေးတယ်ထိုင်းပို့ပေးတယ်မလေးရှားပို့ပေးတယ်ဟုတ်ပါဘာပြောမလဲမင်းမင်းပြင်းဖြစ်နေကျမစေးဆေးရောက်နေဆိုတော့လေနံပြောနေအတုတွေဆိုရင်အဖက်ကိုမလုံးနဲ့เนาะဒါတရုတ်ပြည်ပို့ပေးရလေဟိုစင်ကာပူတို့ဘာလို့တရုတ်ပြည်ကဘယ်တရုတ်ပြည်လဲရွှေလီတို့ကျန်တဲ့အရကောက်ပို့ပေးရဒါကျမဘာအဖက်မှာသုံးမထားတဲ့မျက်နှာเนาะကျမတို့ကဘာလူးလဲဆိုတော့ကျမတို့ဆိုဒီမှာဝက်ချန်လည်းမရှိဘူးတင်းတိတ်လည်းမရှိဘူးမဲ့ကြောက်လည်းမရှိဘူးကျမဟိုတုန်းကလေမျက်နှာမှာလေဘာရှိလဲဆိုတော့ဒီမှွင်းညင်းပေါက်တွေအများများတယ်မွေးညင်းပေါက်ကြီးရအကြီးကြီးပေါ့နော်မွေးညင်းပေါက်ကြီးအပေါက်ပေါက်ကြီးဖြစ်တယ်အဲ့ကျမတယင်းဝါမအိုပေါ့နော်ကျမဆိုရင်မအိုတော့မပါဘူးတယင်းဝါရရှင်ပါကူရှင်ပါကူဆိုညအထူကြီးလူအိသုံးရအတွင်းတော့မျက်နှာလေးကိုကြည်ကြည်လင်းလင်းလေးဖြစ်လာစေရမယ်တင်းတင်းရင်းရင်းလေးညကိုအထူကြီးလင်းလိုက်မနဲ့မျက်နှာတက်တာနဲ့မျက်နှာလေးကိုကြိုက်ကြည့်လိုက်ချိန်နှက်လာစေရမယ်နော်သုံးရလောက်ဇက်တိုက်လိမ့်ကြည့်တကယ်မျက်နှာလေးကတင်းသွားမယ် तू ကအဲ့ကြောင့်ကင်ဆာယောဂါပြောင်းတယ် तू ကအကျောဆုပ်အားကောင်းတာသိလားဒီတော့ကျမတို့ကင်ဆာရှိရကင်ဆာဆိုတာမြစ်ပွားနာပေါ့နော်မြန်မာလိုပြောရင်မြစ်ပွားနာသူကအမြစ်တရားပွားလွယ်တာပေါ့နော်အမြစ်တရားပွားလွယ်တဲ့နာအဲ့အတွက်ရှင်ပါကူကဘာကောင်းလဲဆိုတော့သူကဆုတ်ထုတ်တာဒီအမြစ်တရားကန်ထွက်အောင်ပေါ့နော်သူကဆုတ်ထုတ်တာအဲ့လိုပဲကျမတို့မျက်နှာမှာလည်းအရေးချောင်းလေးရတွန့်လိန်ပြီးတော့မှာပေါ့နော်အရေးချောင်းလေးကြာလာတော့သူကအဲ့ဒါကိုဒီလိုမျက်နှာကိုပြုတ်ပြင်းပြစစ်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 နဲ့တင်းတင်းလေးလူးထားလို့ချင်းမျက်နှာမှာကြီးတွေရှိရဆိုတော့သူကမိတ်ကြိုက်တယ်လို့လေးပဲစစ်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 နဲ့အဲ့လိုပေါ့နော်ကုတ်ချင်ပါလေကောက်ချေလာတဲ့သူကစစ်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 လေးဖြစ်တယ်။အဲ့ဒါအဲ့လိုစစ်စစ်လေးဖြစ်လို့မတည့်ဘူးမထင်နဲ့မျက်နှာမှာနှစ်ပေါင်းများစွာနှစ်ချို့နေတော့ဒီမွှင်းညင်းပေါက်ထဲမှာအောင့်နေတော့ဂျီးတွေကိုသူကစုတ်ထုတ်ပေးတာဂျီးတွေကိုစုတ်ထုတ်ပြီးတော့မှမျက်နှာကိုတန့်ရှင်းပေးတာအရေးချောင်းတွေကိုပြုတ်ပြင်ပေးတာသူကတင်းရင်းစရာပေါ့ရော့ရွဲနေတဲ့မျက်နှာတွေကိုသူကအရေးချောင်းတွေကိုပြန်ပြီးတော့တင်းပေးတာဖြစ်တဲ့အတွက်ရှင်ပါကူကညကိုပေါင်းတင်မဲ့အစားရှင်ပါကူအထူကြီးလူပြီးတော့အေးမနလေးရင်မျက်နှာတက်လာအရန်ကောင်းလားသိလားတင်းတိတ်ဝတ်ချံမဲ့ကြောင့်နေလောင်တောင်ပြောင်းဆိုတယင်းဝါမအိုကနေခင်းကိုလူပြီးတော့ပချစ်ကလေးချစ်ပချစ်ကလေးချစ်ပြီးတော့တိုးဘက်လေးနဲ့ပုတ်ဒီလိုလေးအသားနဲ့စိတ်ဝင်အောင်ပုတ်ပြီးရတဲ့ဘကွက်ကွက်လို့ချင်တဲ့ဒီလိုကြီးမှွင်းညင်းပေါက်နေရလေးတွေပေါ့နေလေးဝင်လေးတွက်ကောင်းအောင်ပချစ်ကလေးချစ်ပြီးပချစ်ကလေးချစ်ပြီးလို့ချင်တော့လေးဝင်လေးတွက်ကောင်းတယ်မျက်နှာတွေကိုအသားတွေကိုလေဒီလိုမျိုးဖြစ်ဆက်လွယ်လေးမလူနဲ့အသားတွေကိုစိတ်ဝင်အောင်ပုတ်ဘောင်ညတိုင်းရှိပါကူလူတဲ့ဆိုလဲမျက်နှာအောင်နာနာပုတ်အသားတွေကိုစိတ်ဝင်ပြီးကျေနပ်အောင်ပေါ့နော်10မိနစ်လောက်ပုတ်ပြီးပြီဆိုတော့မှမျက်နှာမှာကိုကပေါ့နော်ဒီနေရာလေးမှာတင်းတိတ်များတဲ့ဝက်ချန်ရှိရဲဆိုအဲ့လိုနေရာလေးမှာအထူကြီးပဲမျက်နှာကိုလူထားလိုက်ကိုပြုတ်ပြင်းနေတဲ့နေရာကိုပို့ပြီးတော့အထူကြီးလူထားလိုက်အဲ့ဒါဆိုလို့ရှိရင် तू က3ရက်ထဲနဲ့တည်တာတယ်3ရက်ထဲနဲ့တည်တာတယ်ရောင်းကောင်းပါစေတဲ့ရောင်းကောင်းဟုတ်ရမ်းရောင်းရတယ်ရှင်စေးရလေဟိုတော့ကဆိုတသဒီတော၄တဲ့ပေါ့နော်ရွှေဒီ game နိုင်လို့ဘာလို့လုပ်ငန်းလုပ်မသွားခင်ပေါ့တော့ရည်ရဲမသွားခင်ရှီဒီစိတ်မြင့်ဆုံးတွေရောင်းနေတလိုက်တလိုက်ဆိုရင်အများကြီးရောင်းရတယ်ဒီတင်ရင်းဝါမအိုရှင်ပါကူလေရန်ကုန်ပို့ပေးလာတယ်ပို့ပေးပါတယ်ရန်ကုန်အိမ်ရောက်ဒလီကတော့အိမ်ရောက်လို့ချင်းပေးရပါတယ်ဒါပေမဲ့ပတ်စံကိုတော့ကြို့လွှဲရပါတယ်ရန်ကုန်မှာကိုယ်စလဲမရှိဘူးရှင်စာပို့ထားတယ်နော်တဲ့ကျေးဇူးတင်ပါတယ်အဝေးကြခြင်းနဲ့ဗိုက်ချက်ခြင်းနဲ့ဆိုတော့အသားရည်ကိုလည်းကြည်လင်စေရခြင်းခန္ဓာကိုယ်ထဲမှာအညစ်ကြေးတွေဂျီးတွေခန္ဓာကိုယ်ဥမာကြီးတွေမှာဂျိုးတွေတဲနေတယ်ဆိုလို့ချင်း तू ကဒီနှက်ဆေးယူကိုစာရေများများတောက်ဝန်းသွားပြီးတိုင်းရေတောက် तू အသားရည်လည်းကြည်လာမယ်ပြီးရတဲ့ခန္ဓာကိုယ်နှုံးချီကြည်လည်းမဖြစ်ဘူးပြီးရနှလုံးတုံရင်ခုန်မောပန်နွမ်းနေတာလည်းမဖြစ်ဘူးမျက်စိတွေလည်းမျက်စိ
ကျွန်တော်တို့ဆိုအသက်40ကျော်မျက်မှန်မတက်ရသေးဘူးလေကျွန်တော်တို့ဆိုအသက်40ကျော်မျက်မှန်လုံးဝမတက်ရသေးဘူးဘာလို့မျက်မှန်မတက်ရသေးလဲဆိုဒီနှက်စည်းယူကိုစားလို့ချင်းသူကအာယုံကြောအားကောင်းနေတော့စေးပါတယ်အာယုံကြောအားမကောင်းလို့သာမျက်စိကမုံကြရလေမျက်ရိုးကြိုက်တယ်ဆိုတော့အာယုံကြောကြောင့်ဖြစ်တာဇက်ကြောတက်တာအာယုံကြောကြောင့်ဖြစ်တာအဲ့တော့ဒီနှက်စည်းယူကိုစားဇက်ကြောတက်မျက်ရိုးကြိုက်မျက်စိမုံခေါင်းမူခေါင်းကြိုက်နှလုံးတုံရင်ခုန်မောပန့်နွမ်းနေတာတွေအတွက်အရန်ကောင်းတယ်တနေ့ကလန်းဆန်းနေမယ်ပြည့်ရနဲ့ဘိုက်ပူရာတွေကိုဘိုက်ကိုအရင်ကြားသေးတယ်เนาะဝိတ်ကတော့ဘုံတိုင်းဆိုပြီးတော့ဦးစီပေါင်းလေမှုတ်ပြီးတော့မှเนาะလေပြန်ရှော့လိုက်တယ်လို့တော့ဘုံတိုင်းနဲ့မကြအောင်ရှင် तू อ่ะစေမြမနီမြမဟာမြမစေနဲ့လို့တော့ပြောရရှုံတွားရွတ်ရဲနေအောင်လဲ तू อ่ะကြာတော့တာမဟုတ်တင်းတင်းရင်ရင်နဲ့အသားလေးជីជីလင်းလင်းနဲ့ជីជីလင်းလင်းလေးနဲ့เนาะအသားကြီးကိုជីជីလင်းလင်းတင်းတင်းရင်ရင်လေးနဲ့ तू อ่ะဝိတ်ကိုကြားသေးတာဘိုက်ကိုအရင်ကြားသေးတာနတ်စည်းကြီးကတဲ့အရက်ပါလားအရက်မပါဘူးလေနတ်ဆေးယိုနတ်ဆေးယိုရှားသောလက်ပတ်ရဲ့နတ်ဆေးနဲ့ပေါ့နော်နတ်ဆေးတမျှတို့ရှားပါတော့နတ်ဆေးရွက်ကိုထဲ့ကြိုထားလို့ကျမတင်စားထားတာနတ်ဆေးယိုမကြီးသီးပါတယ်မကြီးသီးပါတယ်ရှားသောလက်ပတ်နော်နတ်ဆေးရွက်နာမည်ပြောက်ထားတာပေါ့နတ်ဆေးရွက်နှစ်မျိုးပါတယ်နော်နတ်ဆေးရွက်နှစ်မျိုးပါတယ်အာယုံကျော်အရန်အားကောင်းနေတော့ဆေးတမျိုးပါတယ်ရှင်တမရသည်အစစ်တမယာတိအစ်စ်ပါတယ်နော်တမယာတိအစ်စ်ပါတယ်အဲ့ဒါလေးနဲ့ချင်းပြုံးပြုံးလေးနဲ့ဇီးူလေးစားရတယ်လို့ပဲသူ့ကိုစားရင်လေအမီခေါ်ပါဘူးတဲ့မခေါ်တတ်ဘူးကျမအင်္ဂလိပ်စာနားမလဲဘူးအဲ့ကြောင့်အင်္ဂလိပ်နာမည်မဖတ်တတ်လို့အမီမခေါ်တတ်တာပဲရှင်ပါကူယူမယ်နော်တဲ့ဟုတ်ကဲ့ရှင်ရှင်ပါကူယူပါခြုံချားပုံများဖတ်ပြီးတဲ့ငိုးနေရတယ်ခြုံချားပုံများဟုတ်အဲ့ဝီထူကအရင်ကောက်ပါတယ်ကျမအဆောင်ကရုပ်ရှင်ရိုက်မလားလို့အမေကရုပ်ရှင်ရိုက်ခါဒိုင်တာဘူးလည်းမရှိဘူးရုပ်ရှင်ရိုက်ချင်တယ်ဒါပေမဲ့ဒိုင်တာဘူးမရှိဘူးပညာပေးပေါ့ပညာပေးဆက်လက်ပေါ့မိန်းမတစ်ယောက်ပါလေမိန်းကလေးတစ်ယောက်ပါဗျာနော်လောကဒဏ်နဲ့တွေ့ကြုံရပြီဆိုလို့ရှိရင်မာယာလေးနဲ့လည်းကြော်ဖြတ်သွားနိုင်ရသလိုတတ္တိပေါ့အရှုံးမပေးတော့ဇွဲလုံးလာဝရိယတတ္တိရင်းနဲ့လည်းဖြတ်သွားလို့ရပါတယ်နော်ကျမဆိုရင်ကျမမိရဇေးတယ်ရှင်တော်ကြာရေးမှာအဖေကလည်းစရင်ကအဖေကလည်းစရင်ကကြီးအမေကအကျော်သေးမကြီးအကျော်သေးမကမွေးလာလို့ကျမအကျော်သေးဖြစ်မလားဘူးလေအဖေလည်းစရင်ကဖြစ်လို့ကျမလည်းစရင်ကဖြစ်ကျမငငယ်လေးကလေးချမ်းသာကျင်တဲ့စိတ်ပေါ့နော်တမတမရှိကြီးကျမပညာမတတ်ဘူးကျမပညာတကြီးသိပ်ဖြစ်ချင်တာပညာမတတ်ဘူးကျမစရည်ဆိုရင်တချို့ဆိုလို့ချင်းခက်ငငယ်ငွားဆိုရင်စကျမစဖတ်အယံဝဒနာပါစအုပ်တွေပေါ့နော်အယံစဖတ်တာစာလေးဆိုကျမမဖတ်တတ်တာဆလုံးပေါင်းလေးပေါ့ပေါင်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 ဖတ်ပြီးတော့အဲ့လိုဖတ်ရင်ဖတ်ရင်ねဟိုတမုံကြီးကြည်သွားပေါ့နော်မြန်မာစာပေါ့နော်မြန်မာစာကြည်သွားတယ်လို့ဒါတောင်မှကျမစာရေးလို့ချင်းတပ်ပုတ်တွေကမှပါတယ်ဘာဖြစ်လို့လဲကျမဘွေးရပညာတော့မဟုတ်ဘူးလေအာတရားစာတွေဆိုရင်လည်းအဲ့လိုပဲကျမတို့ကဘာသာပြန်ကျမတရားတပုတ်ကိုရှင်တရားတပုတ်ကိုအယံဝါသနာပါပြီဟိုပေါ့နော်အယံရွတ်ချင်ပြီဆိုလို့ရှိရင်ကျမအခုရွတ်နေတာမဟာသမယတုတ်ပေါ့နော်မဟာသမယတုတ်ကျမအချုပ်ထဲကြာခဲ့ရလဲဝမ်းတာပါတယ်ဘာဖြစ်လို့လဲဆိုတော့ကျမအနတ်တေရောလေဘဲတောက်မှာဘာနတ်စောင့်နေဆိုတာလေအကုန်သိသွားတာအချုပ်ကြပြီဆိုတော့ကျမတို့အချုပ်သားတွေကမလုပ်ရတော့ဖျားရှိခိုးကြရတာလေဖျားရှိခိုးကြရတာတော့မနဲ့တို့ဟိုဘောသူများခိုက်လို့တော့မဟုတ်ဘူးကွာကျမအဲ့အချုပ်ထဲမှာနေစီကန်းနဲ့ရှိခိုးရမယ်မနဲ့ဘနနာကြီးမှာရှိခိုးရမယ်တန်းစီရပဲဆိုကျမအဲ့လိုကြောက်လို့ချင်းရှိမကိုကျမကတော့ခေါင်းမှုချုပ်အိမ်နေသူများရှိခိုးရနားထောင်နေရအဲ့လိုပေါ့အဲ့လိုပေါ့ဒုက္ခနဲ့တွေ့ပြီပေါ့ခလုတ်ထီမှာမိတာပေါ့နော်ခလုတ်ထီတော့အဖတာပေါ့ကျမတို့ကမျက်စွာဖေးရကိုတကြတာပေါ့နော်မျက်စွာဖေးရကိုတကြတာအာနတ်ဘောင်းဆောင်ကျမတို့ကပေ့ညာတယ်နတ်ဘောင်းဆောင်ပို့ကြတယ်ဆိုတော့အချစ်စုတင်မှာတခါလေးကြောက်လဲဘဟုသုတပေါ့နော်အချုပ်ကြတာဘာရလဲဆိုတော့ဖះရှစ်ခိုးတွေပို့ကျွမ်းလာတယ်ဖះရှစ်ခိုးတာတွေကျွမ်းလာတယ်ပြီးကျတော့ကျမတို့နတ်တွေပေါ့ကျမတို့မသိတဲ့နတ်နာမည်တွေကျမတို့သိလာတယ်နော်ဘယ်တော့မှဘာနတ်ဆောင်နေဘယ်မှာဘာနတ်ဆောင်နေတမုတ်တွေကဘာနတ်ဆောင်နေကောင်းကင်ကဘာနတ်ဆောင်နေစကြဝဠာကြီးကဘာနတ်ကိုစောင့်နေမြို့မတောင်အရက်လေးမျက်နာမှာဘယ်တောင်းကဘာနတ်စောင့်နေဆိုတော့ကျမတို့ကတိလာရလေ။နော်တိလာရတာပေါ့ဖျားရှိခိုးတွေပို့ကျွမ်းလာတာပေါ့။အဲ့တည်းအချုပ်ထဲမှာနေကကျမမဟာသမယတုတ်တယ်။ကျမနဲ့အတူအချုပ်ကြတဲ့မတ်တီတဲ့သူကဖျားတရားတအားလို့တာ။နော်မတ်တီဆိုတဲ့အမတယောက်ကဖျားတရားတအားလို့တော့လေ။သူဖျားရှိခိုးရင်၃နာရီလောက်ကြာတယ်။သူလောက်တာအောင်နားထောင်ပြီးကျမသူ့ကိုသင်ခိုင်းတာမဟာသမယတုတ်တယ်။ကျမမရဘူး။အခုတော့ကောက်ကောက်မရသေးဘူး။ကျမရွတ်တယ်။နော်မဟာသမယတုတ်ကိုကျမတို့တင်ပြပါဆိုပြီးအမတ်တီတဲ့သူကနေကျမတို့တင်ပြခဲ့တာမဟာသမယတုတ်ရွတ်တယ်ပြီးရတယ်ကျမပရိမိတ်ဇာလာတုတ်ပေါ့ပရိမိတ်ဇာလာတုတ်အကျဲအချင်းနော်အကျဲအချင်းကျမရွတ်တယ်ပရိမိတ်ဇာလာတုတ်ရွတ်တယ်ပြီးရနဲ့လူချစ်နဲ့ချစ်မြမမင်းကြီးတွေချစ်စီတော့ပေါ့နော်မစ်ဟောပေါ့ရေစနပါပေါ့နော်ရေစနပါဂါတာရွတ်တယ်ရေစနပါဂါတာရွတ်တယ်ပြီးရနဲ့ငကား
နဂါးတွေချစ်တော့ဗောနော်နဂါးတွေဥ္စာဆောင်တွေချစ်စေတော့ကျွန်မဒီဝါတပ္ပတိဂါထာရွတ်တယ်နော်ယတိဥခဏီအရဟံဗဟိဂါထာလည်းရွတ်တယ်နော်ဂါထာရွတ်တယ်ကျွန်မစိတ်မပိုင်တော့စိတ်မပိုင်မီကိုနှလုံးသားထဲမှာတော့ဖျားရှိတယ်စိတ်ပါပြီဆိုရင်ကျွန်မဂုံတော်ဂါထာတွေအများကြီးရွတ်တယ်နတ်တွေအများကြီးပဲကျွန်မအမြဝဲကျွန်မစိတ်မကြည်တော့ဆိုရင်ကျွန်မပင့်ထားတဲ့နတ်တွေလည်းအချုပ်ထဲမှာနေတော့ဘယ်နဲ့မှကျွန်မပြန်မလွန်ဘူးပင့်ပြီးတော့ကျွန်မနဲ့အတူသူတို့လည်းအချုပ်ကြဆိုပြီးအကုန်ချုပ်တာလဲအဲ့နတ်တွေမြေမြန်ထွက်ချင်ကျွန်မကိုလည်းမြေမြန်အချုပ်ကလွတ်အောင်မြန်မြန်ကဲဆိုပြီးတော့မှလည်းနတ်တွေပြေပြောကျွန်မပြန်မလို့စလာကြတယ်ကျွန်မလက်ပါလာအချုပ်ထဲမှာအချုပ်ကြရဆိုလက်ပါလာမြို့မှာရှိတော့မြို့ဆောင်တဲ့တည်းရောရွာဆောင်တဲ့တည်းရောနယ်ဆောင်တဲ့တောဆောင်တဲ့တောင်ဆောင်တဲ့ရဲစခန်းဆောင်တဲ့နတ်တွေကျွန်မအကုန်လုံးချုပ်ထဲထည့်ပြန်လာပြေပြီးတော့ကျွန်မပြန်မလို့ဘူးလေဘာဖြစ်လို့ဆိုတော့မလို့ဘူးလို့နော်ကိုဆောင်တဲ့လည်းမလို့ဘူးကျွန်မအဲ့ခါမှာအဲငါ့ကိုလွတ်ချင်ကျွန်မကိုလွတ်ချင်ရှင်တို့လည်းပြန်ရင်ကျွန်မလည်းမြန်မြန်လွတ်အောင်ခေါ်သွားဆိုပြီးတော့လေဘယ်နတ်မှာကျွန်မနတ်တွေပြေးပြီးတော့အမတ်တီလည်းပြောတာကနတ်ပိနတ်ပို့ရှီမမတ်တီပို့မနေနဲ့လို့နော်မမရပို့မနေနဲ့လို့ဘာဖြစ်လို့လဲဆိုတော့ကျမတို့လွတ်အောင်သူတို့ပဲကဲမှာဆိုတော့ကျမတို့ထွက်မှာသူတို့ပါလိုက်ထွက်လိမ့်မယ်ပေါ့အဲသူအမြင်မြင်ထွက်ချင်ကျမတို့မြင်မြင်လွတ်အောင်လုပ်ပါအဲကြောင့်နေမှာပေါ့ကျမနှစ်လာတဲ့နေပေါ့နော်ဟိုအာမခံရလာတာပေါ့နော်အဲ့ဒီခါမှာတော့ကျမကတရားသူကြီးကဆိုအကုန်လုံးကြောတာတရားသူကြီးဆောင်တဲ့ကိုသောနဲ့ရဲစခန်းဆောင်တဲ့အကုန်လုံးအာမြေတပ်ဖို့မရဘူးဆိုတော့စိတ်ကောင်းလေးတွေမွေးလာတတ်တာပေါ့နော်ပြီးရနဲ့အသားလေးပိုဖြူလာတာပေါ့အခန်းထဲမှာနေရတော့အခန်းထဲမှာဗဟုသုတတွေအများကြီးရတာပေါ့ဟိုး2014လုံးကလည်းဒီလိုပဲအိုးဖို့ထောင်အိုးဖို့ထောင်ထဲမှာကျွန်မအချုပ်ခံရတာအချုပ်ခံရတာဆိုတော့မနေ့6နာရီဆိုကျွန်မတို့အိမ်မှာဘလောက်အိတ်အိတ်လေးနော်အိတ်ချင်လို့အာမထသေးဘူးဆိုရင်ကိုတွေကပေါ့နော်ဟိုအုတ်ချုပ်တဲ့လူကလည်းအမိဖားကလည်းမရှိဘူးကိုပဲခေါင်းသာကိုပဲနောက်လိုက်ဆိုတော့လေကိုအိတ်ရှင်နေချင်းအေးကိုထချင်နေချင်းထတာတခါလေပြင်းနေဆိုရင်ကျွန်မတနေကုန်အိတ်ပြလိုက်တာလည်းရှိတယ်။နောက်တခါကျတော့လည်းအစော်ကြီးထတယ်မနေ့9နာရီဆိုရင်ကျွန်မတို့ကလုပ်ငန်းလုပ်ရဆိုတော့မနေ့9နာရီဆိုနိုးပြီးဖျားရှိခိုးတယ်ညဆိုရင်ဖျားရှိခိုးတယ်နော်အဲ့လိုတွေနေလာတယ်။အမေအိတ်အိုးဖို့တောင်မှလည်းအဲ့လိုပဲမနေ့ဆိုလို့ချင်းညဆိုရင်9နာရီထိုးရင်စကားမပြောတော့ဘူးလေတိတ်တိတ်ဆိုတိတ်ဟိတ်ဆိုဟိတ်အဲဖျားရှိကိုမနေ့ဆိုလို့ချင်းလဲ6နိုင်တွေ့ပြီကျွန်မ9နိုင်ပွဲလောက်ထားပြီ6နိုင်လောက်ဆိုကျွန်မဖျားရှိကိုကပထန်းနေရွကြတာပေါ့နော်အဲ့တော့ကျွန်မပထန်းရွတာတွေကျွမ်းလာတယ်နော်ဘီ33လုံးဖျားရှိကိုဘီ33လုံးဖျားရှိကိုတွေကျွန်မတက်လာတယ်ဘီ33လုံးဖျားရှိကိုသာကြားဘူးလားကာကြီးဟူဒီယာကိလေသာမန်ကိုအောင်မြင်တော်မူသောမြတ်စွာဘုရားခခွေးဟူဒီယာခန္ဓာမန်ကိုအောင်မြင်တော်မူသောမြတ်စွာဘုရားဂငယ်ဟူဒီယာဂန္ဓာကုလိတိုင်မှာကျွတ်ထိုက်တော်သူတွေကိုနော်ချုပ်ပြီးတော်မူသောမြတ်စွာဘုရားနော်အမလီကျမစုံနေအောင်ရတယ်တိလားကျမဆဲတာလေကျမဆဲတာလေတက်တယ်နော်ပုံမြင်နေလဲကျမကဒီလိုပဲအချုပ်ဟိုအဖွားတွေပုံမြင်ပြောတယ်နော်တချို့လူကြီးတွေကလည်းပုံမြင်ဟိုပေါ့ရှေ့လူကြီးရှေ့ရသွားတဲ့လူကြီးတွေကကောင်းကောင်းမသိတော့လူငယ်တွေကလည်းကောင်းကောင်းမသိဘူးပေါ့အခုချိန်ကြီးလဲကျမနိဗ္ဗာန်သားရှိရနိဗ္ဗာန်အဘယ်မှာဘလို့ဟာလဲဆိုတော့ကျမမသိဘူးဒါပေမဲ့တေသေသာတရားသဘောနဲ့စဉ်းစားကြည့်နိဗ္ဗာန်ကအခုကျမဒုက္ခတွေခံနေရတာငရဲပေါ့ရှင်ဒုက္ခတွေခံစားနေရလူတယောက်ကိုနိုင်ပြောမှဒုက္ခတွေအာနိဗ္ဗာန်ပေါ့နော်စားချင်တာမစားဝှေ့ချင်တာမဝှေ့ရသွားချင်တာမသွားလာချင်တာမလာနော်အဲ့ဒါဒီငရဲပေါ့လောလောဆယ်ကျမငရဲတွေ့နေပြတော့တော့ပေါ့ငရဲနဲ့နစ်ဟိုပါပေါ့နော်ငရဲနဲ့နိဗ္ဗာန်ကြမှာကျမဝဲလက်ခတ်တာပေါ့ဝဲလက်ခတ်နေကြပေါ့နော်အခုချိန်မှာတော့စားချင်တာမစားဘူးလေသွားချင်တာမသွားသုံးချင်တာမသုံးအောင်လေတကယ်ပြောတာတကယ်ပြောသူနော်လက်ပလာချုံတယ်မှာကျတာတည့်ရမှာနဲ့တည်ပြဲမပို့ဘူးနော်ပြန်ပို့ဘူးသူတို့သွားချင်တယ်ဆိုငါ့ကိုကျမလည်းပအောင်ခေါ်ရမယ်ဆိုပြီးတော့လေပအောင်ခေါ်ရမယ်ဆိုပြီးတော့အဲ့တိုင်တကယ်ထားတာသူလွတ်ချီလေသူနဲ့တည်တကယ်ရှိရဆိုကျမလည်းမြင်မြန်ခေါ်ရမယ်လေနော်ကျမခေါ်ထားတဲ့နဲ့ဆိုတော့ကျမပို့မှသူတို့ပြန်ရမှာလေကျမခွေးပြမှသူတို့ပြန်ကွင်းရှိတာနော်အဲ့ကြောင့်ဒီဖျားရှိခိုးတွေဆိုတာလေအချုပ်တွေကြခဲ့တဲ့စိတ်ဆင်းရဲခဲ့ရတဲ့အကျိုးကျေးဇူးတွေပေါ့စိတ်ဆင်းရဲခဲ့တဲ့အကျိုးကျေးဇူးတွေပေါ့နော်နော်ဥပ္ပစ္စေတကကံပေါ့ဥပ္ပစ္စေတကကံမှာဝေးအောင်ပရိမိတ္တဇာလာတုတ်ပေါ့ပရိမိတ္တဇာလာတော့အဋ္ဌနာမေတံပေါ့အဲ့ဂုံတော်ကတာတော့လိတ်ချူရတယ်လေပြီးရနဲ့အာမြတ်စွာဘုရားလက်ထက်တော်ကတဲ့ကေဖျားတရားကြောင့်ကျွန်မကဈေးရောက်ပြီဆိုဈေးတွေဝယ်လိုက်ကြတော့နော်မြတ်စွာဘုရားလက်ထက်တော်ကတဲ့ဘလူးအာခရွေးနဲ့မှကြာတာပေါ့ဘလူးကြီးဘလူးကစားအံစဲစဲမင်းသားတပါဘလူးကစားအံတဲ့တဲ့မာတဲ့မြတ်စွာဘုရားအရှင်ကိုအာယုံပြုပြီးတော့မှနမောတေဗုဒ္ဓဝိရတ္တဝိပါမောတောတိတံပါတိတံမရပဏိပန္နောတမိဒတ္တမေတရဏဘဝလို့ဆိုပြီးတော့မှမြတ်စွာဘုရားရှင်တန်တာပြီးတော့အော်လိုက်တာဘလူးစားအံ့စေတဲ့အခရင်းကြီးကိုဟပြီးတော့မှမင်းသားတစ်ပါးအသက်ဘေးကလွတ်မြောက်ခဲ့တယ်အချုပ်နောင်အတားစီအပိတ်ပင်အဟံတားကလွတ်မြောက်စေတော့ဘောနော်လွတ်မြောက်စေတော့နဲ့ပေါ့ကျွန်မ
ညတိုင်းဆိုလို့ရှိရင်လည်းကျမအဲရဲ့အဲ့စခန်းထဲမှာချုပ်ခံထားလို့ရှိရင်ကျမအကျဲကြီးပဲမြစ်တာပေါ့ကကျမရဲ့အကျိုးစီးပွားကိုဖျက်ဆီးခဲ့ကြပါကုန်သောရန်သူအပေါင်းတို့တိလကောက်ကျမရဲ့အကျိုးစီးပွားကိုဆောက်ရှောက်ခဲ့ကြပါကုန်သောမိတ်ဆွေအပေါင်းတို့တိလကောက်ကျမကိုမတရားအချုပ်နှောင်ခံထားကျမကိုမတရားချုပ်နှောင်ထားကြပါကုန်သောသက်ဆိုင်သောသူတွေတိလကောက်ကျမကိုယခုလိုပေါ့နော်အချုပ်နှောင်ထဲမှာချထားသောသူတွေတိလကောက်နော်အဲ့လိုမျိုးအော်ပြီးမှကျမမြစ်တာပို့ခဲ့နော်တချို့ကျော်လည်းအတွေ့အကြုံရခဲ့တာပေါ့နော်အတွေ့အကြုံအဲကြောင့်ကျမရဲ့အတွေ့အကြုံလေးတွေကိုရင်းပြီးတော့မှမင်းကလေးတွေပဲဖြစ်ဖြစ်ယောက်ျားလေးတွေပဲဖြစ်ဖြစ်ဘွားကိုလွယ်လွယ်လေးအရှုံးမပေးဘူးကကျမဝိထုတွေရေးခဲ့တာဖြစ်တဲ့ဒီဝိထုကိုရေးဘွားကျမအကြောင်းကပြန်ပြောပြန်ပြောင်းပြောရင်တောင်မှမကောင်းတဲ့ဘွားကြီးလေနော်ဘာမှမကောင်းတဲ့ဘွားကြီးနော်သူများတို့တကားတွေလိုလဲဟာငါတထေသမီးပါဆိုပြီးတော့နော်9000တိုက်ခန့်မင်းမထုံးမနဲ့လင်းခဲ့တယ်လို့ပပဝတီကိုလှလာတဲ့မင်းမတယောက်ငါတထေသမီးနော်တထေသမီးဆိုပြီးတော့ဆွေစီမျိုးကချမ်းသာလာခဲ့တဲ့တထေသမီးလည်းမဟုတ်ခဲ့ဘူးနော်ဇနပုတ်ကြားမှာမွေးလာတဲ့သမီးတယောက်အနေနဲ့ကျမဒုက္ခတွေတွေ့တယ်လို့ရှင်အဲ့ဒုက္ခတွေကိုမလျှော့သောဆွေးနဲ့ကြော်ဖြတ်လာခဲ့တယ်ကျမဘဝအမျိုးဆုံးကာကျိုးကိုဆုံးနေရပဲနော်ကျမဘဝမှာလေမျိုးစပြင်းတော့ဘဝအမျိုးဆုံးကာကျိုးဆုံးနေရအဲ့ထဲမှာကျမရဲ့ဝိထုထဲမှာအတူယူစရာတွေရှိရင်တော့အတူယူကြပါလို့နော်အတူယူစရာတွေမရှိရင်တော့ဖယ်လိုက်ပါကျမရဲ့ဝိထုထဲမှာကောင်းတာတွေလည်းပါတယ်လို့ဆိုးတာတွေလည်းအများကြီးပါပါတယ်ခြုံကြပုံပြမကြငင်ကျမလုံးချင်းဝိထုထုတ်ပြီးတော့မှပေးတဲ့ကြီးလက်ထဲကိုအချင်ပါတယ်ပေါ့နော်ပြန်လဲပြီးတော့တကြော့ပြန်ပေါ့ပြန်လဲထုတ်ချင်တယ်ခြုံကြပုံများအတွဲတက်ပေါ့နော်အတွဲတက်ကတော့ကျမဇက်သိန်းထိရေးပြီးပါပြီရှင့်အတွဲနှစ်ကတော့ကျမလောလောဆယ်ဘလို့သိမ်းရမှမသိသေးပါဘူးရှင့်နော်အတွဲနှစ်ကတော့ကျမ2014ခုနှစ်လပိုင်း28ကဖြစ်ဖြစ်ခဲ့တော့အဖြစ်ပြက်တွေအားလုံးကိုခြုံကုန်ပြီးတော့အားလုံးကိုနာမည်တွေလုံးဝပြောင်းထားခြင်းမရှိအားလုံးရေးထားတာဖြစ်ပါတယ်ဇက်သိန်းနော်မယ်ဇဲဇဲပေါ့နော်ဇက်သိန်းနော်မယ်ဇဲဇဲမှာအဘဝတစ်စချိုးပြောင်းလဲမှုတွေကများတော့ကျမဇက်ကဘလို့သိမ်းရမှာမသိသေးဘူးရှင်ဒီတစ်ခါအမှုတွေရင်ဆိုင်ပြီးရင်တော့ဇက်ကလုံးလုံးသိမ့်မိနေတူပါတယ်ရှင်နော်ဇက်ကလုံးလုံးသိမ့်မိနေတူပါတယ်အားကြောင့်မို့အေဂျန်တော်ဘဝလေးနဲ့ဇက်ကိုသိမ့်ချင်ပါတယ်အေဂျန်တော်ဘဝလေးနဲ့ဇက်ကိုသိမ့်ချင်ပါတယ်ရှင်2014တုန်းကလည်းကျမခြုံချားပုံများဆိုတာဘာလို့ရည်ညွှန်းတာလဲဆိုရင်ကျမဘွားခြုံကြားကြီးတည်းမှာခြုံလို့ပဲဗောနော်ခြုံကြားထဲမှာနှိမ့်ကြတော့ဘွားဟိုးအနှိမ့်ဆုံးဘွားနေပြီးတော့ဘုံပြားလို့မြင့်မြတ်တော့เนาะချမ်းသာအောင်ကြိုးစားလာတဲ့ဘွားချမ်းသာအောင်ကျမဒုက္ခမျိုးစုံလမ်းပြီးမှကိုင်းရတွေလည်းရောင်းကပူးတဲ့အကြော်တွေလည်းရောင်းကပူးဒုက္ခမျိုးစုံကိုရင်ဆိုင်ပြီးတော့မှကျမတောသူဗောနော်ရှူဖို့မျိုးနဲ့တကန်းသာသူเนาะလဲစေရင်ငါကြီးရဲ့သမီးတယောက်အနေနဲ့ဒီလိုအခြေအနေဒီလိုအတိုင်းထားတိကိုကျမရောက်အောင်ကျူးစားလာတဲ့ဘဝတွေကိုကျမကလုံးဝချပြတာရှိပါတယ်။စာရေးဆရာကြီးကြော်ရည်မြင့်ကိုတိုင်စာရေးဆရာကြီးတိုက်တွန်းတဲ့ခိုင်ခန့်စော်ပေါ့နော်။စာရေးဆရာခိုင်ခန့်စော်ခေါ်ဦးစော်ပေါ့ဗိုလ်ဓာတ်ပုံပိုင်ရှင်ပေါ့နော်။ဗိုလ်ဓာတ်ပုံပိုင်ရှင်ဦးစော်တို့ကကျမရဲ့ဘဝအကြောင်းကိုနားထောင်ပြီးတဲ့အခါမှာအရန်ကောင်းလွန်းလို့မိန်းကလေးတွေအတွက်တချို့ဘာမှမဟုတ်ဘဲနဲ့ပေါ့နော်။ဘဝကိုလွယ်လွယ်လေးနဲ့အရှုံးပေးပြီးတော့မှပျက်စီးသွားကြတဲ့မိန်းကလေးတွေအများကြီးရှိကြတယ်နော် KTV တွေမှာစင်ဘာလဲစင်တင်နေမှာရောဘဝကိုပျော်မွေ့နေကြတာပြက်တစားဘဝနဲ့ရောပျော်မွေ့နေကြတဲ့ main ကလေးတွေအများကြီးရှိခဲ့တယ်။အဲသူတို့အတွက်ပေါ့နော်ရောက်နေတဲ့ဘဝမှာရက်မနေပါနဲ့။ရက်နေတဲ့ဘဝမှာရင်အဆုံးသတ်သွားတတ်ပါတယ်။ကိုရက်နေတဲ့ဘဝကကိုကျင့်တတ်တဲ့ဘဝလား။ကိုမကျင့်တတ်တဲ့ဘဝလား။နော်ကိုရက်နေတဲ့ဘဝကိုကျင့်တတ်တယ်ဆိုရင်ရက်နေလိုက်ရက်ပြီးတော့မှကိုလှုပ်เสียရှာဝိจิตန်းကြီးပေါ်တော့လှုပ်လိုက်ကိုရက်နေတော့ကိုရောက်ရှိနေတော့ဘဝကိုအတွက်မကောင်းဘူးကိုမလိုချင်တော့ဘဝကိုရောက်ရှိနေရဆိုရင်အမြန်ဆုံးယုံထွက်လာလူတွေအားလုံးဟာ၆ပြည့်ကင်းတဲလိစင်ဘုံမှားတတ်ကြတယ်နော်ကိုဖတာကိုကျင်းတ်လို့မှားလိုက်တဲ့အမှားရှိတယ်လို့ကိုမသိလိုက်တဲ့အမှားကိုမမှားချင်ပဲနဲ့မှားခဲ့ရတော့အမှားနော်ကိုမှားမှမသိပဲမှားသွားတဲ့အမှားတွေဒီနော်ဒါတွေကိုဆက်မှားနေမှာလားဒါမှမဟုတ်ဖြတ်ကျော်သွားမှာလားဒါမှမဟုတ်ဒီဘဝကမကောင်းဘူးဆိုရင်မကောင်းတဲ့ဘဝကိုကျော်လွားပြီးတော့ဟလာကောင်းတဲ့ဘဝကိုကိုကိုတိုင်တိဆောက်မှာလားအဲ့အတွက်ကိုသာအားကိုးရဖြစ်ပါတယ်เนาะအမိဖတီလည်းအားကိုးစရာမဟုတ်ဘူးသလိုစီးစိမ်ဥစ္စာတွေတီလည်းအားကိုးစရာမဟုတ်ကျွန်မအခုကြည့်လေ2014ကကျွန်မတထေးမအိုက်ပဲကျွန်မအရန်ချမ်းသာခဲ့တာလို့လူတွေမြင်မှာပေါ့နော်ကျွန်မအရန်ချမ်းသာခဲ့တာကျမတို့စီးရကားတောင်မှကျမအထက်လဲကားစီးခဲ့တာဆိုကျမတရားဝင်လုံးဝတရားဝင်လောက်ခံတော့လောက်ကြံခံရတာကျမတို့တာမီနောက်ကားအထက်လဲတောင်မှကား6စီးရှိရရှင်လင်းခရူသာကားတွေရောအစုံပေါ့နော်ကား6စီးလာရွှေပိတ်တချီရခဲ့တဲ့ဘောအနေပြီးတော့ဇက်သိမ်းပါတော့ဇက်ကသိမ်းကိုမရသေးဘူးကျမကသိမ်းနေတာကြာပြီအဲဇက်မသိမ်းမဲနဲ့ပေါ့နော်ဇက်မျိုးကြီးလာလာလောက်ကြတာန
เนาะลูกเดียวมาဇက်သိန်းเนี่ยไม่ใช่เตมะပဲဇက်ကသိန်းတော့มั้ยသိล่ะเตมะပဲဇက်ကသိန်းတော့มาเนี่ยดูเลยเนาะအဲ့တော့အဲ့လိုမျိုးတွေရှိခဲ့တဲ့ဘဝအနေပြီးတော့ဘုံဆိုပြီးတော့နေညာမကူဘူးနေညာမကူဘူးเนาะ جماعه ဒီနေ့လို့ချမ်းသာနေရเนาะ جماعه ကို جماعه လည်းချမ်းသာလို့ချမ်းသာမှမသိဘူးเนาะငါဒီဟာကြီးတော့ငါချမ်းကိုချမ်းသာမှာဒီရေကြီးအောင်မှာရွှေကြောကြီးရှိရဆိုပြီးလောက်ခတ်တာမဟုတ်ဘူးထင်မှမထားဘဲနဲ့ကံညာဝရိယပေါ့เนาะကံပေးလို့ပေါ့เนาะချမ်းသာလာတယ်ဒါပေမဲ့အဲ့ချမ်းသာခြင်းကံကလည်း جماعه ဝေကျွေးရှိတော့ရေရှိခံသာရလားဆိုရေရှိမခံသာရဘူးเนาะအချွေရအနေနဲ့เนาะလူပေါင်း3000လောက် جماعه လုပ်ငန်းပြီးခဲ့တာ2014ကလူပေါင်း3000လောက်ရှိရเนาะလုပ်ငန်းရှင်တယောက်ဖြစ်ခဲ့တယ်ကုန်းကောက်ဆရာမရှိတဲ့အကျော်တယ်မှတမီကုန်းကောက်ဆရာမြတ်လမ်းပြီးမှကုန်းရရောင်းခဲ့တယ် جماعه ကလူပေါင်း3000ကျော်လောက်ကံတော်မှာသွားစုံစမ်းကြည့်လူပေါင်း3000ကျော်လောက် جماعه တွေ့မှာလုပ်ငန်းလုပ်ခဲ့ရတယ်လူတွေအများကြီးလုပ်လုပ်ခဲ့ရတယ်အဲ့ဒါယူရိုက်ချိုးဖြက်စီမတမလောဘသားတွေရိုက်ချိုးဖြက်စီလိုက်တာရိုက်ချိုးဖြက်စီ جماعه တို့တမီသားတို့လို့ထောင်ထဲပို့ခဲ့တာထောင်ထဲပို့ခဲ့တဲ့အခါမှာနေညာနော်နတ်တုတ်တာတမီအစားအစာတွေစားနိုင်ပြီးတော့မှ جماعه မှုရကြီးဖဲမှုရရွှေကော်စိုးကြီးနဲ့အိတ်နိုင်နဲ့ဘဝအောင်နော်ဘဝကနေပြုံးဆိုပြီးတော့ရဲ့အင်အားပေါင်းရာနေချင်းနဲ့ကျမကိုလေ30ခါခွေးဆိုအမှုတက်ပြီးလို့ရတာချက်ချင်းကျမကဖုန်ကြီးကြောင်းပါလေဖုန်ကြီးကြောင်းမှာဖုန်ကြီးစွန့်ချန်စားရတဲ့မိမတယောက်ဖြစ်သွားခဲ့တာအဲယူတော့မယူဘူးပေါ့နော်လူကနည်းနည်းစိုက်ကိုတော့ဝင်သွားတယ်ပေါ့အဲ့လိုနဲ့ကျမဝရန်ပြေး9လတိတိပြေးပြီးတော့မှအမှုတွေကိုတေချာအဲကျမဒီပေါ့နော်တက်သေးလေးဘာတွေအကုန်လုံးယူပြီးတော့မှကျမဒီအမှုကိုရင်ဆိုင်ခဲ့တာအကြာကြီးရင်ဆိုင်ခဲ့ရတာအကြာကြီးရင်ဆိုင်ခဲ့ရတခါလေးဆိုဘယ်ဟာသွားရင်ဆိုင်ပြီးဘာလို့ရမှမသိဘူးအဲ့တော့တချို့ဟိုရှေ့နေကြံတာတွေကလည်းရွှေလုံငန်းကျွမ်းကျင်ပါတာဒီရွှေအမှုနဲ့ဆွဲခံရတာကိုလိုက်တက်တာလေနော်တချို့တွေကလည်းကိုကပြန်တင်တာရှေ့နေမှာဒေါခင်တီတာအောင်ဆို तू ကသဘောတရားလူတတ်မှုတော့မရိမ့်မှုတော့ဒါအဟိုဘယ်လိုမျိုးခိုးမှုတော့လူရက်မှုတော့ဓာရီကတော့သူတို့ကျွမ်းကျင်ပါပေါ့ဒီ30ခါခွေးဆိုတာတချို့ကြတောင်မကြဘူးမကြဘူးရှေ့နေဆိုရင်မသိကိုမသိမသိတော့ جماعه ပြန်တင်ပြရတာ30ခါခွေးဆိုတာဒီလိုနော် तू อ่ะด่าမေးလိုက် جماعه ကိုတရားဥပမာရောက်ရဲ့ဒါလေးမေးပေးပါ جماعه ဒီလိုဖြည့်မယ် جماعه ရှေ့နေကိုပြန်သေးရ جماعه ကိုဒါလေးမေးပေးပါ جماعه ဒီလိုဖြည့်မယ်ယော့ဓာကတက်တည်ယော့ဓာကဘာဆို جماعه ဓာတ်ပုံနေပေးခဲ့တာအဲ့ဓာတ်ပုံနေကိုအဲ့ရှေ့နေမှာကနေပြီးတော့ရောင်းစားခဲ့တာတစ်ဖက် جماعه နဲ့တည့်ရပြိုင်ပေါ့နော် جماعه ဟိုတက်တည်ထွက်ကြမဲ့လူတွေတည့်ရပြိုင်တော့ဓာတ်ပုံနေရောရောင်းစားခဲ့တာနောက်ဆုံး جماعه ကိုထောင်ကြအောင်ပေါ့နော်ဒီအမှုနဲ့ပတ်သက်ပြီး तू ထောင်ကြစေရမယ်ဆိုပြီးတော့ကားတစ်စီးယူပြီးတော့မှကားတစ်စီးเนาะ جماعه ရဲ့ပိုင်ဆိုင်မှုတွေတင်ထားတာပြန်မပေးချင်တော့ပေါ့နော်တည့်ရခက်ကြီးပြန်ဖော်ထုတ်ရအများကြီးပြုတ်ကြမဲ့လူတွေအများကြီးပဲထိနာမဲ့လူတွေဆိုတော့အဲ့လူတွေ جماعه ကိုထောင်ကြမှာကိုထောင်ကိုကြတဲ့ကျင်တာ جماعه လုံးဝထောင်မကြ جماعه ထောင်ကြကံမပါဘူးပေါ့နော်ထောင်မကြခဲ့တဲ့ခါမှာအဲ့ရှေ့နေမှကြီးကကျမသူ့တက်တည်တွေပြီးခဲ့တာတွေအကုန်လုံးကတော့ဖျောက်ပြက်တာတစ်ဖက်ကိုရောင်းစားတာနော်ကျမပူးပြီးတော့တက်တာပေါ့ရှင်ပူးတက်ပြီးတော့မှတနေ့ကျော်ကျမကိုထောင်ကြတော့မှထောင်ကြအောင်ကိုချမှာ तू ထောင်ကြသေးရမယ်ဆိုပြီးတော့မှ तू ကကားတစ်စီးတောင်းလိုက်တာအဲ့မှာအဲ့တုန်းကကလူကာလားဘာလားမသိဘူးကားလေးရပေါ့နော်အဲ့တုန်းအဲ့ဒီတုန်းကဆိုရင်ဈေးနဲ့ဆိုရင်300လောက်300လောက်ရှိမယ်နဲ့ तू ကကားတစ်စီးသူကားတည်းရသွားနော်ကျမမသိဘူးတချို့အရာတွေကြောအခဲ့တာအမိန့်ချခံနီးတော့မှပဲကျမကိုဒီတက်ဆိုင်ရာဌာနအဖွဲ့တွေရပဲကျမကိုတနာလို့ဆိုပြီးတော့မှရှေ့နေကိုအမြန်ဖြုတ်လိုက်ပါနော်ရှေ့နေကိုအမြန်ဖြုတ်လိုက်ပါအဲ့ရှေ့နေကနင်းကိုတက်စာဖောက်နေပြီကျမနာမည်အတိအကျပြောရနော်နာမည်နဲ့ပြောရနော်အေးလူဆိုတာအဲ့လိုပဲကိုမန်နေတယ်အဲ့လိုနာမည်အတိအကျကိုရုပ်ကြီးနဲ့ပေါ့နော်ကိုမျက်ခွက်ကြီးနဲ့တတိရှိရှိဖြည့်ရှင်းရရတယ်ရွှေဘုံမြို့နယ်ကဒေါခင်တီတာအုံနဲ့လူတိုင်းတည်းဒေါခင်တီတာလွတ်တော်ရှိနေတရားလွတ်တော်ရှိနေကြိုက်တဲ့ချိန် جماعه ကိုအခုဒီ جماعه ပြောတဲ့စကား جماعه တာဝန်ယူတယ်သူမဟုတ်ခဲ့ဘူးဆိုရင် جماعه ကိုကြိုက်တဲ့ချိန် جماعه ကိုသူတရားဆွဲလို့ရတယ် جماعه ပြောတာနော်ဆွဲလို့ရတယ်ကြိုက်တာဆွဲနော် جماعه ဒါအမှန်ပြောတာအဲ့လိုတွေလုတ်ခဲ့တာတော့မှ جماعه လုံးဝခက်ပါးပါးလေးပေါ့နော်ဥပဒေနဲ့အညီပဲရင်ဆိုင်ခဲ့လို့ جماعه နိုင်ခဲ့တာနော် جماعه နိုင်ခဲ့တာအခုလေကျမဒီ2014ကကျမဘဝချမ်းသာတဲ့ဘဝနဲ့ဘုံဆိုနေချင်းညချင်းမွဲသွားတာအဲ့ဒါဘာမှမတည်မြဲဘူးစိန်ရွှေငွေယတနာတွေတည်လဲတဲ့အာကိုဆရာမဟုတ်ဘူးလင်းယောက်ျားတည်လဲအာကိုဆရာမဟုတ်တသမီးတည်လဲအာကိုဆရာမဟုတ်ဘူးအမိအဖမောင်ဖားတွေတည်လဲပေါ့နော်မိဘမောင်ဖားတွေတည်လဲအာကိုဆရာမဟုတ်ပါဘူးတဲ့တကယ်တော့အာကိုဆရာကိုကိုကိုသာအကိုစရာဖြစ်ပါတယ်တဲ့ဘယ်နေရာမှာရောက်ရောက်လူတကာကိုကိုရှုံးစေခြင်းလို့เนาะ
နင်းရှုံးတယ်ဆိုပြီးပြောမြတ်ကိုကအရှုံးကိုလက်မခံရင်ဘယ်တော့မှမရှုံးဘူးနော်နင်းလဲတယ်လဲတယ်ဆိုပြီးကြိုက်တဲ့လောက်တွန်းလဲကျမလဲမကြသေးဘူးဘယ်တော့မှကျမကိုလဲအောင်လှဲလို့မရဘူးနော်အရှုံးမပိတ်သေးဘူးဘယ်တော့မှမရှုံးဘူးအားငယ်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့မြင့်တဲ့လူကိုမကြည့်ပါနဲ့ကိုယ့်ရဲ့မြင့်တဲ့လူကိုမကြည့်ပါနဲ့ကျမအခုဆိုလို့ရှိရင်အားငယ်နေရဲ့ချင်အမနိုင်မဲ့တခါကြီးကျမဘုံဘုံလဲအောင်အားငယ်တယ်ဘလို့လို့ဘလို့လို့ကမလည်းမသိဘူးဆိုတကယ်ကိုဘုံဘုံလဲအောင်အားလိုက်တယ်နော်ဘာဆိုဘာမှမရှိတော့ဘူးကျမဘာမှမရှိဘူးနော်ဒါတွေပြောရင်မယုံရင်လည်းလေမယုံရင်လည်းပုံမြင်တာမှနော်ပြောနေလဲစကယ်နိုင်ကြိုက်နေရကျမကျမဘာမှမရှိတော့ဒီလားဘာဆိုဘာမှမရှိတော့နော်ဥပဒေနဲ့ညီရေးစားကြကျမအားလုံးတကံညီကျမရင်ဆိုင်ဖြေရှင်းနိုင်တယ်နော်ဘာမှမရှိတော့ပေမဲ့အားငယ်လားဆိုတော့အားငယ်နေလဲဘာမှမဖြစ်မလာတာစိတ်ဆင်းရဲမှုကြီးတွေးနေကျမငိုနေလဲတခါလေးကျကျမဟိုပေါ့တချင်းလေးတွေဘေးထားတချင်းကကျမရဲ့ဘဝဖြစ်ရမှာတကယ်အဲ့ဘေးသားထဲမှာလေဟိုဇလန်းကိုရိုက်ထားတယ်ကျမတူလေးမောင်ချမ်းငယ်နေရလေးခိုင်းဆိုရဲအတန်လေးပေါ့နော်ဟိုတနေ့ကကြားလိုက်တယ်အဲ့လိုကြားရင်ကျမရင်ဘတ်တွေကအောက်နေသီလားအမှန်တရားလိုတောင်လိုသေးတယ်ကျမအပတ်စံမရှိလို့ဖြစ်တယ်လို့လေးရိုက်ထားတာဒါရိုက်တာဥကြောနှင်းဝေဝေတဲ့သူက၎င်းရိုက်ပေးထားတာနော်ပတ်စံမရှိဘူးနော်တကယ်အမှုတွေရင်ဆိုင်နေရိုက်ချင်လွန်းလို့ရိုက်ချင်လွန်းလို့ကျမအဲ့တချင်းလေးကိုရိုက်ခဲ့တာကျမမှာအဆူတော်သာပြောတာတချင်းဆိုခွင့်လည်းမရခဲ့တချင်းဆိုချိန်လည်းမရှိခဲ့ဘူးအမှုတွေပဲရင်ဆိုင်နေရလို့နော်အမှုတွေပဲရင်ဆိုင်နေရလို့အဲ့တော့ဘာပဲဖြစ်နေနေအရှုံးဆိုတာကိုကလက်ခံမှာရှုံးတာပါလို့စင်ရခြင်းချမ်းသာခြင်းဆိုတာလည်းကိုကသတ်မှတ်မှာပါကျမအခုဘာမှမရှိဘူးနော်မနေ့ဖင်္ဂါနေ့ဒီနေ့အတွက်ဆိုတာကျမအခုလောလောဆယ်မှာရန်ကုန်မှာနေကျမသမီးလေးကဈေးရောင်းရောင်းပြီးတော့အမေသုံးဖို့ဆိုပြီးတော့ဈေးရောင်းရတဲ့ပတ်စံလေးလှန့်လှန့်ပို့နေလို့ကျမဒီရန်ကုန်တက်လာတသိန်းနဲ့4000နဲ့တက်လာတသိန်း4000နဲ့ဟဲ့အပြန်စရိတ်ဖြစ်ပါမလားဆိုပြီးတော့နော်တဲခုစရာလည်းမရှိဘူးဟဲ့ငါဘလို့ရင်ဆိုင်မလဲဆိုတော့ဘလို့ပဲဖြစ်နေနေငါရောက်အောင်သွားမယ်ပေါ့အင်တာဗျူးလာဖြေးနေလှုပ်စရာရှိရတယ်လှုပ်ချင်လို့ကိုရောက်အောင်သွားမယ်ကူညီတဲ့သူကတွေ့လိမ့်မယ်ပေါ့နော်အမှန်တရားကိုမြင်လို့တဲ့သူကငါ့ကိုကူညီလိမ့်မယ်ဆိုတဲ့စိတ်နဲ့ယုံကြည်တဲ့စိတ်နဲ့ရန်ကုန်မြို့အဝင်မှာရန်ကုန်မြို့ကိုဆောင်တော့ရန်ကုန်မြို့ဆောင်ဘိုးဘိုးကြီးရွှေတဂုံဘိုးဘိုးကြီးတို့နော်ဘိုးတထောင်ဘိုးဘိုးကြီးတို့တိုင်တယ်ပြီးတော့မှဒီရန်ကုန်မြို့ဆောင်နဲ့ရန်ကုန်မြို့ရဲ့ပရဝင်းညိုဆောက်တော့နှစ်တေကိုတိုင်တယ်ပြီးတော့မှကျမဒီရန်ကုန်မြို့ကိုနော်ရောက်ရှိလာတာဖြစ်တယ်နော်ရန်ကုန်မြို့ကိုရောက်ရှိလှုပ်တဲ့လှုပ်เสียရှိရလှုပ်ပြီးတော့ပြန်มาပါပြန်ပြီးတော့မှကျမရှိတော့ခြံနေရှိကျမရောင်းมาပေါ့နော်တချို့ကလည်းစိတ်မကောင်းပါဘူးလို့ပြောကြပေမဲ့အချို့ချောင်းရချင်တဲ့လူတွေကများတယ်အချို့ချောင်းလိုချင်တဲ့လူတွေကများတယ်အဲ့အမျိုးတွေအမျိုးတွေကများတယ်ဆိုတော့ဒါသူမလားကိုမလားနဲ့ကျမပပလစ်ကြီးနဲ့လေကျမမှန်ပါတယ်ကျမမှန်ပါတယ်ပြောနေလို့လေဒီကြည်နေကြတဲ့သူတွေကကျမနဲ့အပြင်မှာလည်းမမြင်ဘူးကျမအမှုကိုလည်းမမမှန်မှန်ဘယ်သူမှမကယ်နိုင်ဘူးအမှန်တရားကိုတကယ်မြင်လို့တယ်ကျမကိုချစ်တယ်ကျမကိုယုံတဲ့သူတွေကကွန်မန်လေးတစ်ချက်ရေးပေးဦးအဲ့ကွန်မန်တစ်ချက်ကကျမအတွက်ထိရောက်တာရှိရကျမနိုင်ငံကျော်သွားလို့လေအခုနာမည်ကြီးနေတယ်ရှင် TikTok တွေမှာကျမတချင်းနဲ့နာမည်ကြီးလေကျမပတ်ဆက်မရဘူးကျမတချင်းဆိုမှကျမပတ်ဆက်ရမယ်ဟုတ်လားပွဲရသည်လည်းမဟုတ်ကျမတချင်းလည်းဆိုနိုင်မှာမဟုတ်သေးဘူးနော်ပြီးရတချို့ like စီးတယ်ကျမငှားလို့ရပါတယ်ဆိုတော့ပြောတာကျမသူများ like စီးတယ်ကျမမယောင်တက်ဘူးနော်ငှားပြန်ရင်လည်းတကြနေသူတို့ကျမငှားတဲ့ကြီးနဲ့တန်အောင်ပေါ့ရောင်းမရောင်းမပါမလားလို့လည်းကျမစဉ်းစားတယ်တချို့ကကြောညာတွေပေါ့နော်တချို့ဆိုလို့ရှိရင်ဟိုကြောညာတွေပါတွေပေါ့နော်ရိုက်ဖို့ကျမကိုကန့်လန့်လာတယ်ကျမမရိုက်နိုင်သေးဘူးနော်မရိုက်နိုင်သေးသလိုတချို့ကြောညာကြီးကြောလည်းကျမမကြောညာပေးနိုင်ဘူးတချို့ဆိုလို့ရှိရင်ဗာလဲဂိန်းကြောညာတွေပါရလာကျမမကြောညာနိုင်ဘူးအဲ့ဒါအဲ့ဒီလုံးဝလှုပ်ဖို့စိတ်ကူးလည်းမရှိဘူးเนาะမကြော်လည်းမကြော်ညာဘူးမလှုပ်လည်းမလှုပ်ဘူးเนาะကြော်ညာရိုက်ဖို့နောက်ပိုင်းကြော်တော့မှတမအာသီဝကြကြเนาะကျွန်မတို့တောဆန်တယ်ကျွန်မတေးဥဆောင်ကောင်းတယ်ကျွန်မတို့ပေါ့เนาะဒီကြော်ညာလေးတွေအပ်ချင်တယ်ဆိုရင်တော့မှကိုကကိုဖတ်တာကိုပေါ့เนาะဇလန်းလေးရေးပြီးဘလိုလေးသွားချင်လဲဟာတာလို့သွားချင်တယ်เนาะရမာချိုးပြီးတော့သွားချင်တယ်ဒါလေးကိုဘလိုကြော်ကြချင်လဲဆိုရင်တော့မှကျွန်မကိုယ်တိုင်ကျွန်မအဝိတ္ထုရေးတတ်ပါတယ်လို့ကျွန်မစာအရေးသားပေါ့ဖြစ်ရမှန်လေးတွေရေးတာတော့ကျွမ်းတယ်ဒါပေမဲ့ကျွန်မစာမတတ်တတ်တယ်ပဲတပ်ပုံမှားရင်တော့ပြင်ပေးကြပေါ့ရှင်နော်တပ်ပုံလေးတွေမှားလဲဆိုရင်ပြင်ပေးကြပေါ့အဲ့လိုလေးတချို့ကြောညာလေးတွေပေါ့ဇလန်းတူလေးတွေတစ်တော်မှာပဲဒီ၎င်းပေါ့ဇလန်းတူလေးရိုက်ချင်တယ်ဆိုရင်တော့ကျွန်မကိုယ်တိုင်တေးဥဆောင်စဘာဝကြကြတေးဥဆောင်ပြီးတော့ကြောညာပေးပါကြောညာပေးပါတယ်ပေးဖို့ပေါ့နော်ကျွန်မစဉ်းစားထားပါတယ်လို့နော်ဒီ9ရက်အတွင်းတော့ကျွန်မဘာမှဒီ9ရက်10ရက်ပေါ့10ရက်အတွင်းတော့ကျွန်မဘာမှလုပ်လို့မရသေးဘူး10ရက်တချို့မန္တလေးမှာလဲပေါ့နော်ကြောက်စိမ်းနေပါလေရောင်းဖို့ပေါ့နော်ကျွန်မကိုကန့်လန့်လာတယ်ကျေးဇူးတင်ပါတယ်အရန်ကျေးဇူးတင်တယ်နော်တချို့ရွှေဆိုင်နေကြောလဲကျွန်မဟိုအကြီးကြီးလဲမရောင်းရဲဘူးရှင်နော်အကြီးကြီးလဲမရောင်းကျွန်မတို့ကငကိုကလေးကတောကြိုက်လေနေကြိုက်ပေါ့မြန်မာသံတေးသံရှင်အဆိုတော့ပေါ့မြန်မာစစ်စစ်ကြီးလဲမဟုတ်ဘူးနော်အဲ့အတွက်
ကိုအားကိုကိုပြီးတော့ပြန်လဲထနာပါတပြော့ပြန်လဲထားရင်ကျမတောက်မွေးမလို့ပါဘူးကိုဘာတောက်ကိုပဲအဲပြန်ထပါတယ်လို့အားကြောင့် main ကလေးတွေတော်တော်များများလဲကြိုးစားပါလို့ဘယ်ရာမှအရှုံးမပေးပါနဲ့လို့ကိုမန့်နဲ့ထင်ရင်ပေါ့လေကျမတော့ဘသူတွေကကျမကိုမှားတယ်လို့ဆွဆွဲပြီးကျမကိုဘသူတွေပုတ်ချကြကျမမှန်တယ်နော်ကျမမှန်တယ်ကျမကိုမနာလို့ပြီးပုတ်ကိုရရမုံတီးပြီးတော့တိုက်ခိုက်နေရပဲထင်တယ်ကျမမှန်တယ်အဲ့တော့မှားတယ်ကျမမှားတယ်လို့ထင်တယ်တတိရှိရှိကျမကိုရင်ဆိုင်လိုက်တတိရှိရှိကျမ3000ဝင်မိမ့်မနော်အခု3000တောင်မှ3000ဝင်မိမ့်မတောင်မှနော်အဲထမိန်တောင်ကျမကောင်းကောင်းမွေးတာဘူးဂျိန်းတဲ့အချိန်မှကျမဝေးတာတယ်ကျမဘာမှရှိဝေးတာများတယ်နော်လုပ်ငန်းလုပ်ရတော့လေအတောင်နဲ့ဆက်ဝေးမင်းအောင်ကြားနေတယ်ရင်မောင်တမ်းမိလှုပ်လို့ရဖြစ်တော့ကျမဘာမှရှိဝေးတာပြရတယ်အဲ့တော့တတိရှိတယ်ဆိုရင်ကျမမှားတယ်ဆိုလို့ရှိရင်တတိရှိရှိရင်မောင်တက်ပြီးတော့လူရဝင်တော့လူရဝင်တော့ကို့ယုံကြည်ကို public နဲ့ချပြီးပြပြီးတော့တတိရှိရှိတိုက်ခိုက်တယ်အဲ့ဒါကြိုက်တယ်လက်ခံတယ်ဟာလက်ခံတယ်ကျမကိုတိုက်ခိုက်ချင်လားကျမပညာမတတ်တဲ့မိန်းမနော်ကျမကိုလူလိမ္မာလို့လူတွေကပြောဟုတ်ပြီသူတို့ပြောသလိုကျမဟုတ်နေဆိုရင်ဘာကြောင့်အကောက်စစ်တင်နေကျမကိုလာမမှန်ရတာလောက်လိုက်လေဥပဒေကိုကြောက်လို့လားဘာကိုကြောက်တာလဲကျမမကြောက်ဘူးနော်ရှင်တို့ပြောသလိုကျမလိန်ညာနဲ့မဟုတ်တာလုပ်နေမိန်းမကျမကြောက်လို့မကြောက်ဘူးနော်ကျမကိုသုံးသက်ကကြီးအမှုဖွင့်လာတာနော်တိလာအာမခံပြီးတာဟိုအချောက်မှာပါလေဟိုနော်အချောက်လို့ပြောအောင်ပါလေတိလာအချောက်မဟုတ်အဆိုးမဟုတ်ပေါ့အဲ့ तू ပြောထားပါလေသုံးသက်ကကြီးဆိုဘာမရဘူးလဲသတော်လောက်လိုက်လေမဒိမ့်မှုတောင်မဒိမ့်မှုတောင်တော့ဟိုဟိုဟာလာမဒိမ့်မှုတောင်မှအာမခံရရလေငါ तू မြမဒိမ့်ကြည့်ထားမဟုတ် तू မြတတ်ထားလည်းမဟုတ်လေ तू မြပေါ့အောင်ဖျက်ထားတာမဟုတ်သုံးသက်ကကြီးဆိုတော့ तू ကဆွဆွဲရလေဟုတ်ဤမဟုတ်ဤကငါပေါ်မှာပဲမူတည်တာငါဖြည့်ရှင်းရမှာလေနော်ဘာကြားရရနေဖြင်းဝင်တာပဲနင်တို့ဘာသိလို့လဲငါ့ကို30ကကြီးတက်လက်ရုံနဲ့ငါ30ကကြီးအမှုကြီးမြောက်တယ်လို့နင်ဘဲဘဲကောင်ကဆင်းပြောတယ်အဲ့30ကကြီးအမှုမှာမြောက်ဤမမြောက်ဤဆိုတာကျမပေါ်မှာမူတည်ရလေကျမရှင်းနေငါမထားဘူးနော်ရှင်းနေငါမထားဘူးတမာရိုးချမှုပဲငါချင်းငါမယ်ဒီ30ကကြီးမှာရှင်းနေငါလို့ရှိရင်ကျမကပဲပြန်တင်ပြရမှာမဟုတ်ကျမကပဲပြန်တင်ပြရမှာကျမထွက်ချင်တာကိုကျမဒီတပတ်မှာဘာမေးကျမကိုဘာမေးပါဘာမေးပါလို့ကျမပဲတင်ပြရမှာမဟုတ်မငါထားဘူးတယောက်တည်းပဲနော်ငါမလာမှလားဆိုတော့ငါရုံချင်းနိုင်စင်ကူးမြို့နဲ့တရားရုံကိုလိုက်ပြီးတော့နားထောင်လာလေဒီလောက်တည်ချင်းနေငါ့ကိုတိုက်ခိုက်ချင်းနေသုံးသက်ကကြီးနဲ့ငါ့ကိုစင်ကူးတည်မြို့နဲ့တရားရုံမှာလေတရားဆွဆိုထားတာရုံချင်းနိုင်ရုံချင်းနိုင်နေတော့စိတ်ဝင်စားလိုက်ကြည့်လိုက်လေအမှုစစ်တာဘ ഹു တုဒရရချင်းနေအပြန်လန်မေးခွန်းနေငါဖြေမဲ့ဟာဒီမှာနေတော့လာမေးလိုက်လာနားထောင်လိုက်လေလာနားထောင်လိုက်လေမဟုတ်လားလာနားထောင်လိုက်နော်အဲ့ဒါပိုသေးကြတော့လေအဝေးကနေပြီးတော့ရှောက်ပြောနေတယ်အဝေးကနေရှောက်ပြောနေလူရမဝင်တော့အောက်ဆိုအဖက်ကမလုပ်တာလူရမဝင်တော့အောက်ဆိုလို့ရှိရင်ဘာလို့မတူလို့မတူတာတန်းချင်းလာမရှင်နဲ့တန်းချင်းလာမရှင်နဲ့တန်းချင်းရှင်ရင်လည်းငါ့ကိုတူလို့တူချင်တယ်တန်းချင်းရှင်ရင်လည်းဆိုအရင်ဆုံးနေတော့အခွက်လေးတွေကိုအလင်းပြလာအဲ့ဆိုငါအရှင်ခံမယ်ဟုတ်ပြီလားနော်ဘဲဘက်ကဆက်ဆက်ညာဘက်ကဆက်ဆက်ဂျိုင်းငွေကြီးတော့လာမလုံးနဲ့မီချင်းနဲ့ရှုပ်ပြလိုက်နော်ဘဲဆက်ဆက်ညာဆက်ဆက်ဂျိုင်းမွေးတော့လာမလုံးနဲ့နော်ဘဲဆက်ဆက်ညာဆက်ဆက်ဂျိုင်းမွေးတော့လာမလုံးနဲ့အဲ့ကြောင့်မို့ကဲကျမရဲ့ညီမလေးတွေရောမောင်လေးတွေရောကိုယ့်ဘက်ကမှန်တယ်ဆိုတဲ့အမှန်တရားရှိနေတယ်ဆိုလို့ရှိရင်ဘယ်တော့မှမကြောက်ပါနဲ့လို့ဘယ်တော့မှအရှုံးမပေးပါနဲ့မစားရအဝါသက်တာတယ်မချွတ်ရမဝှက်ရအချွတ်သက်တာသေးတယ်မခေါ်ရအထုသက်တာတယ်လေကျမကဘာမှမရှိလို့ကျမကိုလူတွေကတခါအမှုဖြစ်တိုင်းတခါသက်စာဖောက်ကြတယ်တခါအမှုဖြစ်တိုင်းတခါသက်စာဖောက်တယ်နော်တခါအမှုဖြစ်တိုင်းတခါသက်စာဖောက်တယ်အဲ့တော့လိုက်ရင်းနဲ့နေပါဦးတတိယလို့တရားဝင်လေးချွန်လာတယ်မယ်ကန်တောင်တတ်တန်စတော့ဆရာကိုနိုင်လဲကျမကိုဖုံးဆက်လာအောင်နော်ကျန်တဲ့ကိစ္စမဟုတ်နော်30ကကြီးနဲ့ပတ်သက်တာလေးကျမကိုနော်ကျမကိုညှိသိရင်ညှိထားအောင်လို့30ကကြီးနဲ့တက်ဆိုင်တော့နောက်ကိုရနော်ကျမကိုဂျောင်ထိုးပြီးတော့မှကျမတယောက်တည်းထိုးကျွေးခြင်းတော့နောက်ကိုရတက်ဆိုင်တော့သူတွေဖုံးဆက်တာနော်ကြိုဆက်တာနော်ကြိုဆက်တာတတတမဟုတ်တော့ဘူးနော်တတတစမ်းလက်စာလုံးကိုမတ်တပ်ပြီးတော့စမ်းနော်စာလုံးကိုနတ်တပ်မစမ်းနဲ့စာလုံးကိုမတ်တပ်ပြီးတော့တေချာစမ်းထားတာစမ်းလက်တတတစမ်းလက်လာကြီးကိုငတ်တာလက်ထားတာတတတဆန်လာအဲ့ဒါကတော့တပ်ပုံမှားတာမဟုတ်ဘူးအဲ့ဒီတိုင်ကိုဆန်းပြီးတော့အဲ့ဒီတိုင်ကိုလက်ထားတာเนาะစာလုံးကိုမတ်တပ်ပြီးတော့ဆန်းထားတာเนาะလကိုငတ်တပ်ပြီးတော့လက်ထားတာအဲ့ကြောင့်ဆန်းလက်ဆန်းလက်တတတဆန်းလက်เนาะအခုရုံချင်းမတိုင်ခင်ဖုံးဆက်တည့်ဆက်ထားကြเนาะပြီးတော့မှချုံးဝဲကြပြီးတော့
တီတော်မင်းပါတော်မူသလိုတီတော်မင်းပါတော်မူသွားသူစုဖျားလာငိုကန်းလွမ်းချင်းတပြားကြီးလာမဖွင့်နဲ့မရဘူးမရဘူးเนาะတတ်ဆိုင်တဲ့သူတွေဖုံးဆက်တာကိုနိုင်ခင်ဗျားဖုံးနဲ့ပြောင်းတော်တာခင်ဗျားဖုံးဆက်ကျွန်မဖုံးနံပါတ်ခင်ဗျားတိနေခင်ဗျားကျွန်တော်ဖုံးနံပါတ်တိနေလေနောက်ကျောဓာတ်နဲ့မထုံးနဲ့ဒီတခါအဲ့ထိုးတယ်ဒါကျွန်မနောက်ကျောမဆိုင်ဘူးရှင်တို့ရှင်ဘက်ကိုစိုက်သွားမယ်เนาะနောက်ကျောဓာတ်နဲ့မထုံးနဲ့နော်နောက်ကျောဓာတ်နဲ့မထုံးနဲ့အဲ့နောက်ကျောဓာတ်နဲ့ထိုးတဲ့အာကျွန်မနောက်ကျောကအရေးကုန်ထုံနေပြီရှင်တို့ရှင်ဘက်ပြန်စိုက်သွားမယ်ထွန်းဆိုပြီးတော့ကန်ပြီးတော့ကိုယ့်ရဲ့ဘက်ကိုပြန်စိုက်မယ်ဖုံးဆက်เนาะဖုံးဆက်မကြောက်ဘူးကျမကချမ်းသာဘူးတယ်ငိုဘူးတယ်ရီဘူးတယ်ပြဘူးတယ်စင်ရဘူးတယ်เนาะဘဝမှာစာရေးဆရာမလည်းလုပ်ခဲ့တယ်တဲ့လားစာရေးဆရာမကျမစာအုပ်တွေကတော့အများကြီးပဲထွက်ဖို့ရှိရပါတော့2014ကကျမချက်မှာဝင်ဝိုင်းတော့စာမူရမ်းတွေပြက်သွားအမေမြဝန်းတို့เนาะမိလွန်းတို့လူမိုက်မြည်ကြီးလူမိုက်မြည်ကြီးပြီးရတဲ့ကောင်းဆောင်ကောင်းအဲကျမရေးလာတော့ဟိုဟာပေါ့စာတွေပေါ့နော်စာဝိတုစာအုပ်တွေအများကြီးပဲဖြည့်ရမှာစာအုပ်တွေเนาะဥမီရဲ့ခွေးကြီးပေါ့ကျမအဲ့ဒါခေါင်းတွေကမလှလို့မဟုတ်ပေါ့ခေါင်းတွေပြောင်းပေါ့ဥမီရဲ့ခွေးဆိုရွှေတော်ရဲ့အဖြစ်ပြက်ဘာမှဂျန်တဲ့ဟာရေးတာမဟုတ်ရှောက်ပြီးတော့စွဲမတွေ့နဲ့ဥမီရဲ့ခွေးဆိုကျမရေးတာအမေမြဝန်းเนาะအမေမြဝန်းအဲ့ဒါရေးတယ်เนาะအဖေမသေးခင်အမေမသေးခင်မှာအမေရဲ့တန်ဖိုးအဖေရဲ့တန်ဖိုးတန်ဖိုးထားကြဖို့ပေါ့ကျမအဖေကိုမုန်းခဲ့တဲ့မိမတယောက်အဖေတီမအဖေရဲ့အဖေရတံမိုးကိုနားလက်ပြီးတော့နောင်တရနေကျွန်မအဖေကိုမုန်းခဲ့ကျွန်မဝတ္ထုကိုဖတ်ကြည့်လိုက်သိလိမ့်မယ်ကျွန်မအဖေကိုရမ်းမုန်းခဲ့ရပေါ့အဖေကကျွန်မမချစ်ဘူးလို့ထင်ပြီးတော့ကျွန်မမုန်းခဲ့တကယ်မုန်းခဲ့တာအဖေတည်တဲ့အချိန်ကျွန်မအဖေလို့မခေါ်လိုက်ရဘူးပေါ့နော်အဖေတည်ကန်ဒီမှာအဖေကကင်ဆာနဲ့တည်တာအဖေလို့အဖေကခေါ်ခိုင်းနေတာအဖေကကျွန်မရဲ့အမတော်ဝန်ကိုပြောသွားတယ်တဲ့ငါသမီးကဒီချိန်မှာအဖေလို့ငါ့ကိုခေါ်လိုက်ရပေါ့ငါဟေးလို့ထူလိုက်မှလို့ဆိုတော့ကျွန်မမခေါ်ခဲ့ဘူးနှုတ်ကထွက်မရဘူးပေါ့အဖေကငါ့ကိုမချစ်ဘူးပေါ့အဖေကငါ့ကိုမချစ်ဘူးเนาะငါတွေ့ကြုံတဲ့ဘဝတွေကိုဖေကငါ့ကိုမတနာဘူးဆိုပြီးအဖေကိုမခေါ်ဘူးကျမငငယ်ကအညိုကြီးတယ်ဒါပေမဲ့လက်စားချေခဲ့တာနောက်ဆုံးဇာတ်သိမ်းလေးမှာကျမရဲ့လက်စားချေခြင်းလေးတွေကတိတ်လှပါတယ်အဲခြုံချောင်းပုံမြဝတ္ထုကိုဖတ်ကြည့်ပါကျမအရင်ဟောပါဘောနော်ဘဝနာခဲ့တော့ကျမလက်စားချေမဲပေါ့ငါစင်ရဲတုန်းကငါအဖေကိုလက်ညှိုးထိုးပြောခဲ့တဲ့မိန်းမနော်ငါ့ကိုနှိမ်ခဲ့တဲ့ဘသူဘဲကောင်းစေကျမပြန်လက်စားချိန်မယ်လက်စားချိန်မယ်ဆိုစားရေးရမှာရေးတပြားကြီးရေးမှာအတန်နေသွင်းပေါ့ကျမပြောမဲ့စကားလုံးနေမိမှာဆိုလို့အတကယ်လုတ်ခဲ့တာနော်နော်တကယ်လုတ်ခဲ့တာတကယ်အဲ့လိုလုတ်ခဲ့တာလက်စားသွားချိန်မယ်ဆိုတဲ့နော်ဖုန်းမခေါ်သေးတော့လက်စားသွားချိန်မယ်ဆိုတဲ့အခါမှာကျမလက်စားချိန်မယ်လူတွေကကျမထက်မွေးသွားကြပြီလေရတာမရှိဘူးပေါ့အဲ့တော့လက်စားချိန်ကြီးလေးကအရန်လှပါတယ်ကျမလိုလက်စားချေတတ်အောင်ကြိုးစားပါเนาะလက်စားချေတတ်အောင်ကြိုးစားပါအဲ့တော့ခြုံချားပုံများဝတ္ထုစာအုပ်လေးကိုအစဆုံးဖတ်ကြည့်ပါเนาะယူတတ်တဲ့အရာလေးတွေအားလုံးကယူတတ်ရင်တော့ရပါတယ်လို့ယူလို့မကောင်းတဲ့အရာတွေကိုမယူပါနဲ့ရှင်ဝတ္ထုကဇင်းလုံးချောကောင်းတယ်လို့မပြောပါဘူးအဲ့ဖြစ်ရမှာဆရာကျော်ရင်မြင့်စာရေးဆရာကြီးကျော်ရင်မြင့်အဲဆိုင်ဆိုင်ခိုင်ခန့်တော့ဗောနော်ဥဇော်ဗုဒ္ဓပုံပြည့်ရတဲ့ဆရာတိုက်ထိုးဆက်တို့ကကျမရဲ့အကြောင်းလေးတွေကိုရေးလို့ချင်ရင်မိမသားတွေအတွက်အရန်ကောင်းနေတော့ပညာပီးဝိထုလေးတပုတ်ဖြစ်လာမှာဖြစ်တဲ့အတွက်သမီးရဲ့ဘဝအဆုံးကိုရှေးရခေါ်တယ်ဆိုလို့မမှားတယ်ဘယ်ရှေးရမှမခေါ်ပါဘူးမစိတ်ပြုံးတာရှေးရဘယ်ရှေးရကိုခေါ်ရမှာလဲငါဘာရှေးရခေါ်မှာလဲကိုတောင်မှမဲမင်းတို့အေးပြုတ်ပြီးတော့ငုတ်တုတ်ထိုင်နေရတာကွယ်မမေတို့ရေးပြုတ်ပြီးတော့ငုတ်တုတ်ထိုင်နေရဘဲရှေးရောင်ကျမဘာသွားခေါ်မှာလဲဘာရှေးရောင်မဟုတ်ဘူးအခုလောလောဆယ်ရှေးရောင်ဝင်ကြီးတသက်တရအမှုထဲမှာရှေးရောင်ဝင်လိုက်အမှုပေါင်း16000အမှုရှိသူနိုင်ကိုနိုင်ပေါ့လောင်းကြီးထပ်ပြီးတော့အမှုရှေးရောင်ဝင်လိုက်အမှုတွေပဲရှိရနော်သူ့အောက်ဆွဲရောက်ပြီတဲ့အောက်ကတော့ကြိုက်တာဆွဲနော်ကြိုက်တာဆွဲငါတို့ကလုံလုံချုံချုံနေတော့အောက်လည်းတော့စွဲမရဘူးကြမ်းကြညံ့မှရှိရပဲအောက်ကကိုဘာဖြစ်လို့လဲဆိုတော့လူတွေကလေအောက်ဖက်ဝါသနာဘာလို့တော့ဇက်ညောင်းတာပေါ့နော်ဘာဖြစ်လို့လူတယောက်ကိုတိုက်ခိုက်တော့မယ်ဆိုတော့ तू ကအထက်ကိုမော့ပြီးတော့ကျမတို့ကလေလူတယောက်ကိုတိုက်ခိုက်အောင်ဟာလို့မော့ပြီးတော့มาပဲလေကိုနဲ့ရင်ပေါင်းမတန်းနိုင်တော့ဟာလို့မော့ပြီးတော့มาတိုက်ခိုက်တာနော်ဟာလို့မော့ပြီးတော့มาတိုက်ခိုက်တာသိလားရင်ပေါင်းတန်း level လေကိုနဲ့အရက်ချင်း level မညီတော့ဟာလို့မော့ကြည့်ပြီးတော့มาဟာလို့လောက်ပြီးတော့มาကျမတိုက်ခိုက်ချင်တာလူကြီးအောက်ငုံပြီးတော့မှသူ့ရဲ့နောက်ကျောင်းသူ့ရဲ့အောက်ဖဲငုံပြီးတော့လာဇက်ကြီးကလည်းညောင်းသေးတယ်
ဘာလို့မှလည်းသူများပောင်ကြားတွေကမထွက်တဲ့လုပ်ငန်းဘယ်တော့မှမလုပ်ဘူးကျမအတင်းလည်းမပြောတတ်ဘူးဘာဖြစ်လို့လဲဆိုတော့ကျမအတင်းကျမတောင်ပြောလို့မကုန်ဘူးကျမအဲ့တော့သူများအတင်းလည်းကျမမပြောတတ်ဘူးကျမအတင်းပဲကျမပြောတတ်တယ်သူများဘယ်တော့မှကျမအတင်းမပြောဘူးရှင်ကျမအတင်းပဲကျမပြောတယ်ပြောချင်တယ်လို့ public ကြီးနဲ့ချပြီးတော့ပြောထလိုက်တော့နော်သူများမကောင်းကြောင်ကိုကောင်းကြောင်လည်းမပြောတတ်ဘူးဘာဖြစ်လို့လဲဆိုတော့ကျမကိုကျမတောင်မှကောင်းလားမကောင်းလားမရှိဘူးသူများကိုဘာကောင်းမှလဲလို့ကျမမပြောဘူးဘာဖြစ်လို့လဲဆိုတော့ကျမကိုကျမဘာကောင်းမှမသိလို့လေအခုချိန်ထိတောင်ကျမကိုကျမဘာကောင်းမှမသိဘူးနော်အနေဘာကောင်းမှလဲလို့မမေးကြနဲ့အနေဘာကောင်းမှလဲလို့မေးတဲ့အချိန်မှလေကိုကိုကိုပြန်ကြည့်ငါကငါအဲ့ तू ကမေးရတော့ငါ့ကိုဘာကောင်းမှလဲဆိုတာငါကဘာကောင်းမှပါလို့ရှင်တို့ပြောတတ်လားပြောတတ်ဘူးဘာကောင်းမှမမသိဘူးနော်ဘာဖြစ်မှမမသိတဲ့လူလောကကြီးထဲမှာမနေ့ကငါဘာဖြစ်မှမမသိတဲ့ဒီလိုလူလောကကြီးထဲမှာငါဘာကောင်းမှပါလို့ပြောတဲ့လူတွေယူနေလို့ရဘာကောင်းမှမမကိုမသိကျမကကျမလည်းဘာကောင်းမှမသိဘူးအခုချိန်ထိလည်းမသိသေးဘူးနော်ဒါပေမဲ့ကျမအမှန်တရားကိုမြင်တယ်ကျမကကျမမှန်တယ်လို့ယုံကြည်တယ်ကျမကကျမယုံကြည်မှုအပြည့်ရှိတယ်ရှင်အဲ့ဒီအတွက်လာသမျှဘေးဘတော်မှာတွေးပြီးတော့မရှောင်ဘူးပြီးတွေးမယ်နော်စိတ်တလောက်ကျမကိုမဟုတ်မမှန်လောက်ကျက်ပဲစိတ်တလောက်အမှုဖွင့်ရှိနေမလို့ဘူးကျမရင်ဆိုင်ရဲတယ်ကျမမှာရင်ဆိုင်နိုင်တဲ့ခွန်အားတတ္တိအပြည့်ရှိတယ်အဲ့ဒါတတ္တတာပဲနော်အဲ့ဒါတတ္တတာပဲသိလားမိမနော်ပညာမတတ်ဘူးကျမပခုံးတစ်ဖက်ကြခေါင်းပေါက်ထားခြင်းလို့ကျမဟုတ်တယ်ပညာမတတ်ဘူးနော်မျိုးရိုးကျမမျိုးရိုးစင်းရဲတဲ့မျိုးရိုးစင်းရဲသားဘဝပေါက်ဖားလာတာမွေးလာကြတဲ့ရွှေမုံစားပြီးမွေးလာမဟုတ်ကျမစင်းရဲအရင်စင်းရဲတဲ့ဘဝနေပြောလာတာအရင်စင်းရဲတဲ့ဘဝနော်အရင်စင်းရဲတဲ့ဘဝငငယ်လေးတွေချမ်းသာခြင်းလုံးလို့တကန်းသားရွာအရှိဘက်ကလက်ပံပင်ကြီးအောက်မှာထိုင်ထိုင်ပြီးငိုကြွေးဘူးတဲ့ချမ်းသာခြင်းလို့ဆိုပြီးတော့ချမ်းသာအောင်ကြိုးစားခဲ့တယ်ကံကြောင်းမလားလို့နော်ပြန်ပြောင်းပြန်ရင်ကျမစင်းရဲသွားတော့မတတ်နိုင်ဘူးကကျမစင်းရဲလဲကျမကိုကျမလဲကြပြန်ထားတယ်အဲ့တော့ကျမကိုမတနာနဲ့။နော်ကျမကိုမတနာနဲ့။အော်အန်တီတတတနာပါလေတချို့ကဒီလိုဘွားမှုရောက်ဟိုကအရန်ချမ်းသာတာမတနာနဲ့။ဘာလို့လဲဆိုတော့အန်တီခိုင်တတတကကိုကိုကိုပြန်ထနိုင်အောင်ကြိုးစားနိုင်တယ်။သူများတွေကသူများဘဝကိုဖျက်ပြီးမှကို့ဘဝကောင်းအောင်တည်ဆောက်နေကြတာ။သူများကိုအပုတ်ချပြီးတော့မှကိုကိုကိုသူတော်ခေါင်းမအောင်စောင့်ရတာ။အဲ့လိုလူတွေပဲတနာ။အဲ့လိုလူတွေပဲတနာသူများမကောင်းပြောပြီးတော့မှကိုယ်ကောင်းချောင်းပြောနေတာအဲ့လိုလူတွေကိုတနာသူတော်ခေါင်းဆိုတာဘတော်မှကျမသူတော်ခေါင်းမှလို့ကြွကြော်စရာမလိုဘူးကြွကြော်စရာမလိုဘူးသူတော်ခေါင်းမှကျမသူတော်ခေါင်းမှအဲ့ဒီကောင်မှမိမ့်မယုတ်ပါလို့ကိုယ်ပစက်ကကိုယ်နှုတ်ထွက်ကပြောစရာမလိုဘူးနော်သူတော်ခေါင်းတို့မိတီရလဲဘတော်မှသူများမကောင်းချောင်းမပြောဘူးသူများအောက်ဖဲလည်းမလန်ဘူးနော်ဖာစဲဖြစ်ခဲ့အောင်နော်အဲ့ဒီသူပြောနေတဲ့မိမဖာတယ်ဖြစ်ခဲ့အောင်နေငါဖာတယ်ပါလို့ဘတော်မှပြောစရာမလိုဘူးငါကဘလို့ဂုံရှိရဲ့ကိုကိုကိုဖះမှလို့လည်းပြောစရာမလိုတော့အဲ့ဒီ तू ကဖာတယ်မှပါလို့လည်းပြောစရာမလိုဘူးဟာလာပြောစရာမလိုဘူးနော်ပြောစရာမလိုဘူးကိုလုံးရဲ့ကိုအကြောင်းကိုသမိုင်းသူများမသိအောင်ကိုကိုကိုသိတယ်အတိတ်မိနာမဟုတ်ဘူးဘဝမိတာဘဝမေ့ကြည့်အောင်မဆောင်တာဘဝဆိုတာမေ့လို့မရဘူးဘဝမေ့ကြည့်အောင်မဆောင်တာအတိတ်မေ့တာယူတာအတိတ်မေ့တာစိတ်ကူးလို့ရတယ်နော်အတိတ်မေ့တဲ့သူကစိတ်ကူးလို့ရတယ်ယူတာလည်းအယူတောင်ရှိတယ်ယူတာယူလို့ရတယ်အယူတောင်ရှိတယ်အတိတ်မေ့တာလည်းစိတ်ကူးလို့ရတယ်အတိတ်ကိုပြန်တည်ရအောင်လုပ်ပေးလို့ရတယ်အေးဘဝမေ့တာဘာစေးမှမရှိကိုယ်ဘဝကိုမေ့ပြီးတော့မှကိုယ့်ကိုယ်ကိုခေါ်မတူတော့ကိုယ်ကောင်းချောင်သူများမကောင်းချောင်ပြောနေတဲ့သူတွေကမှကိုကိုကိုနှစ်ဖူးပေါ်လက်တင်ပြန်အိတ်အိမ်မက်တီးရကောင်းရဲ့လားလို့ကိုဖတ်တက်ကိုစဉ်းစားကိုဖတ်တက်ကိုစဉ်းစားဘဇူအတေးမှကျန်တဲ့ကပြောနေတာကျမကဘလို့ပါ तू ကဘလို့ပါလို့ပတော်မှပြောစရာမလိုဘူးပြောတတ်တယ် तू များကိုလည်းပြောတတ်တယ်နော်ကိုကိုကိုလည်းပြန်ကြည့်တတ်တယ်ကျမမှန်ကြိုက်တယ်မှန်ကြည့်တယ်ကျမမှန်ကြည့်ရဒီနေ့ငါပြောတာတွေမှားသွားပြီလားမနေ့ကငါမမှားအောင်ပြင်ဆင်တယ်နော်ကျမမဆရာကောင်းနေရှိတယ်ကျမဆရာတွေကသွန်သင်ဆုံးမလဲဒါတော့ကျမဆရာစကားနားမထောင်လို့မှုသားပြောစရာမလိုဘူးမှုသားမပါလင်ကမချောရဲလူတွေများတယ်အများကြီးပဲဘာလို့ပြော
เจ๊ไลฟ์บอกว่าจริงนะโอ้ปริตัติเนี่ยโหบัดดิเว้ยฮะโหบัดดิเว้ยบาละตะพั่วตะพั่วไลฟ์บอกมาเลยยังผิดนี่จ้าเสียเจตุติมาเลยเสียตะมี้ตัวทะชิ้นเย็บบีล่ะปลูจิตันตันตันปลูจิเอ๊ะไอ้ตีเสียเสียแม่น้อยยีดาบาရှင်အခုလေတချင်းလေးတပုတ်ပေါ့ဒီဖြစ်ရလေနဲ့အခုတခါကျမကပြန်လဲကြတယ်ပေါ့နော်လဲကြတဲ့အခါမှာကျမတို့တီးဆရာလေးတွေကဆရာတွေကပေါ့ကျမကိုတချင်းလေးနဲ့ခွန်အားပေးတယ်ကျမအိတ်ရတဲ့မှာဘုံဘုံလဲနေချင်းဆရာနန္ဒအောင်ကစိတ်မီလားဟိတိုက်ပွဲပြောဒီရန်ကုန်မှာပေါ့နော်ဆာရေးဆရာဟိုတချင်းရေးဆရာပေါ့ဆရာနန္ဒအောင်ကစိတ်မီလားဟိတိုက်ပွဲပြောရေးပေးခဲ့တယ်အတ္တဤလားယာအတ္တဤလားယာနဲ့ပလူးချီရတော့เสียมั้ยเนาะถาวรมองบ่เนาะถาวรมองตารุขอบามีณีจาบันลีจม้าฉิดเดอล้วนนี่กูปั้นหลุปั้นถาบามั้ยเนาะไอ้ตีเสียเสียก็တော့เสียมั้ยเนาะบาชิจม้าเยละอูปฐมาอูโซจม้าเยตีเสียบาชิเสียปิดใต้หนองทะชินก็တော့เสียอินเทอร์เน็ตရှင်บาชิอินเทอร์เน็ตရှင်ยีถ่าดาบาเนาะจม้าก็เย้ดิเนี่ยเย้ไทกูจม้าไม่ก้าวหนูไม่ပြောตะโลเย้ไทเนี่ยจม้าไม่เตะอ่ะแล้วไม่หุบตะโลจม้าหลูไทเนี่ยปี่ตูไทก็แล้วก้าวเนี่ยหลูชีไม่ก้าวเนี่ยหลูชีบาได้ရှင်เนี่ยไทมาตุเนี่ยเนี่ยตูก้าวเนี่ยหลูชีไม่ก้าวเนี่ยหลูชีบาได้ไอ้เดปิดใต้หนองตียีเสียก็တော့หัวบ่เนาะเล็ดชิมาตะมาตูอ่ะเย้บาเว้ยเย้บาเย้ဝင်ตะมาရှင်ยาดูจี้ๆเนี่ยเย้ဝင်ตะมาရှင်ปิดใต้หนองทะชินเย้ไปดาเนาะจม้าก็อ้าไปดาကျမတို့မတဲ့တဲ့ရဲရှင်တဲ့တဲ့ရဲတွေရှိပါလေရှင်เนาะလူတိုင်းမှာအဲ့လိုပဲအခုလိုပဲချစ်တဲ့သူတွေရှိရဲ့ရှင်မချစ်တဲ့သူတွေရှိရဲ့ကျမတို့တော့မှလိုင်းပေါ်မှာကောင်းမှကြည့်ကိုမရဘူးဆိုကြော်သွားတော့ဘလော့သွားလို့ကျမလည်းရှိသေးရပဲကျမတို့လည်းတတိုင်းမိတော့ချစ်တယ်လို့ကျမအဲတတိုင်းမိတော့ငါ့ကိုချစ်ရမယ်လို့ကျမမြူဆက်ပါဘူးလောဘမကြည့်ပါဘူးเนาะတဝက်ကကျမကိုချစ်တယ်တဝက်ကကျမကိုမုန်းရင်မုန်းနေမှာပေါ့မဟုတ်လားเนาะချစ်တဲ့လူရှိရဲ့မုန်းတဲ့လူရှိရဲ့မုန်းတာကိုလည်းလက်ခံရမယ်ချစ်တာကိုလည်းလက်ခံရမယ်အောင်မြင်ခြင်းကိုလည်းလက်ခံရမယ်ကြာဆုံးခြင်းကိုလည်းလက်ခံရမယ်ဒုက္ခကိုလည်းလက်ခံရမယ်ဒုက္ခကိုလည်းလက်ခံရမယ်ပျော်ရွှင်တာကိုလည်းလက်ခံရမယ်ဝမ်းနည်းတာကိုလည်းလက်ခံရမယ်စိတ်ရဲတာကိုလည်းလက်ခံရမယ်နော်ကြမ်းတမ်းတဲ့ဘဝကိုလည်းလက်ခံရမယ်ချုံးမှုတဲ့ဘဝကိုလည်းလက်ခံရမယ်ဘယ်အရာမဆိုလက်ခံနိုင်မှဒါလျင်လက်ခံနိုင်မှလာသမျှဒုက္ခကိုနော်ကျမတို့စီးကြိုခံနိုင်မှုရင်ဘတ်ဆိုတာဖះဖန်ဆင်းပေးလိုက်တာပါရှင့်ဖះဖန်ဆင်းပေးလိုက်တာနော်အမမန်ကိုခွဲခြားပြီးကြည့်ရဖို့မျက်စိနှလုံးကိုထည့်ပေးတတ်တယ်။မမှန်စကားမှန်စကားကိုနားထောင်ဖို့နားနှစ်ဖက်မမှန်စကားမှန်စကားကိုနားထောင်ဖို့နားနှစ်ဖက်ထည့်ပေးလိုက်ပါတယ်ရှင့်။နော်အမမန်ကိုခွဲခြားကြည့်ဖို့ကျမတို့မျက်စိရှိပါတယ်ရှင့်။နော်အမမန်ကိုဆုံးဖြတ်ဖို့ဂျွန်းမဲထိုးခေါင်းပါပြီးတော့ဂျွန်းထိုးဖို့တွေမဟုတ်တဲ့အုံနောက်နဲ့ဆုံးဖြတ်ဖို့အတွက်အုံနောက်အပြည့်တလဲသည့်ကန့်လို့ထည့်ပေးထားပဲသူ့ကန့်နဲ့သူရှင်းဖို့ကျမတို့အုံနောက်တွေထည့်ပေးထားပါတယ်ရှင့်။နော်လာသမျှဒုက္ခတွေကိုစီကြိုဖို့ရင်ဘတ်ကြီးရှိပါလေရှင်ရင်ဘတ်ထဲမှာကျမတို့တောကတွေဘယ်လောက်များလဲရင်ဘတ်ကြီးကကွဲထွက်မသွားဘူးလေရင်ဘတ်ကြီးထဲမှာဆန့်ပါလေရှင်လာသမျှအညစ်ကြီးတွေအမှိုက်ကြီးလိုတော့မထားနဲ့ပေါ့ရှင်စီပင်သားရနဲ့ပြန်ရှင်းပြီစီပင်သားရနဲ့ကျမတို့စိတ်တွေကချမ်းခွဲဖြားပြီးတော့မှပေါ့နော်ဒါကြီးကမကောင်းဘူးတစ်ခုချင်းထုတ်ပေးနော်အမှားမှန်ကိုကျမတို့မြင်နိုင်သောရှိသောမျက်လုံးနှလုံးကျမတီလည်းအမှန်တရားကြီးမမြင်နိုင်ပါဘူးရှင်မှားတဲ့အမြင်တွေလည်းရှိပါလိမ့်မယ်နော်ကျမမျက်လုံးတွေရလဲကျမနားတွေရလဲကျမကသူများပြောစကားကိုဟိုဒီဘက်နားကနားထောင်ပေးပါတယ်သူမလားမှန်လားဆိုပြီးတော့ပြောစကားနဲ့ကျမမဆုံးဖြတ်တတ်ပါဘူးရှင့်မဆုံးဖြတ်တတ်ပါဘူးကျမမှာနားလေးတွေပါပါတယ်လက်နှစ်ဖက်ကတော့ဒုက္ခမှန်သမျှကိုဆွဲကင်လှုပ်ပြီးတော့ဒုက္ခလမ်းကိုလျှောက်ဖို့အတွက်ဒုက္ခဆိုတဲ့အခက်ခဲတွေကိုဖယ်ရှင်းပေးဖို့ဖယ်ရှင်းပေးဖို့ကျမတို့လက်ကြီးတွေပေါ့နော်ပြဿနာရာအားလုံးပေါ့နော်အဲ့အားတို့ရင်ဆိုင်ကြော်လွားဖယ်ရှင်းပေးဖို့ကျမတို့မှာလက်တစုံပါပါတယ်ရှင်เนาะပတ်စံမရှိပေမဲ့ပတ်စံရှိရခြင်းလက်စွတ်လှလှလေးတွေဝတ်ဖို့အတွက်ကျမတို့လက်လေးတွေရှိပါသေးရဲ့เนาะဘလောက်ပဲကြံ့ကြံ့ဘလောက်ပဲခက်ခဲခဲဘလောက်ပဲတိုးတောင်တွေကြော်ဖြတ်နေပါစေတောင်ကြီးရင်ဖွားအောင်တဲ့တောင်ကြီးဘလောက်မြင်မြင်တက်ကြည့်လိုက်ပါကျမတို့ခြေထောက်အောင်ကြီးလာပါစေဆိုရဲတောင်ကကျမတို့ခြေထောက်အောင်မှာပဲရှိပါတယ်ရှင်နော်ဘလောက်ပဲတောင်ကြီးကမြင့်နေပါသေးဘလောက်ပဲကြီးနေပါသေးမလျှော့တော့ဇွဲလုံးလာဝရိယနဲ့တက်ရင်အဲ့တောင်ကကျမတို့အောက်မှာပဲရှိပါရဲ့နော်လှိုင်းဘလောက်ကြီးကြီးလှိုင်းကြီးဘလောက်ကြီးကြီးလှိုင်းကြီးရင်လေအောက်တဲ့နော်လှိုင်းကြီးရင်လေအောက်လှီလော်ကျွမ်းဖို့တော့လိုပါရှင်ပဲ့ကင်တက်တဲ့လူကလည်းကင်တက်ဖို့တော့လိုပါတယ်ဖြစ်နော်ပဲ့ကျိုးတွေပြတ်လှီရနော်လှိုင်းကြီးလို့တက်ကျိုးသွားရင်တောင်မှာမလျှော့တော့ဇွဲနဲ့ကျမတို့ကလှီကိုလော်ဖို့လက်နှစ်ဖက်ပါပါသေးတယ်ရှင်နော်ပါပါသေးတယ်အားကြောင့်မလျှော့သောဇွဲလုံးလာဝရိယ
မှန်တယ်ဆိုတော့အမှန်တရားကအချိန်တန်ရင်တက်တည်ပြပါလိမ့်မယ်။မှန်တော့အမှန်တရားမှားတော့အမှားတရားသူမှန်တယ်ကိုမှားတယ်ဆိုတာလေအချိန်တစ်ခုကတက်တည်ပြပါလိမ့်မယ်။အခုချိန်မှာတော့ကျမကိုမတည့်တဲ့သူကကျမမကောင်းကြောင်းပဲမှတ်မှာပါရှင်။ကျမကိုတည့်တဲ့သူကကျမကောင်းကြောင်းပဲကျမကိုအမြင်လွဲအထင်လွဲနေလို့ကျမမကောင်းကြောင်းပဲသူတို့ပြောနေမှာပါရှင်။သူတို့ပြောတတ်တာဆိုလို့ကျမကိုလိမ့်နေညာတယ်ဒါပဲပြောတတ်တာပါရှင်နော်။ခိုးတယ်နော်ဒါတော့ပဲပြောတတ်တာပါကျမလိုက်ပြကျမလုံပါလေရှင်เนาะသူများကိုပုတ်ခတ်ပြီးတော့မှသူများဘဝကိုတက်နေပြီးတော့မှအမြင့်ရောင်ကလှမ်းနဲ့မိန်းပါတယ်မှာကျမမပါဘူးကျမကိုလန်းကိုဖောက်တယ်ကိုလန်းကိုရှောက်တယ်ကျမရှောက်တဲ့လမ်းကကြမ်းညင်ကြမ်းပဲရမ်းညင်ရမ်းပဲဒါပေမဲ့ကျမခြေထောက်ကအတ္တမလေးတက်ပြီးတော့မှကြမ်းတော့လမ်းနေရှောက်နိုင်တော့ခြေထောက်ဖြစ်ဖို့တော့လိုတယ်ရိုင်းလဲသွားလို့မရအောင်เนาะအဲ့အတွက်အတူတူအမှန်တရားနဲ့အမှားလမ်းဘယ်သူကမှန်လဲမှားလဲကိုရှောက်ဖို့ကရှောက်ဖို့ကကျမတို့ခြေတောက်တွေခြေချက်မှန်ဖို့ပဲလိုပါတယ်အဲ့ဒါကျမခြေတောက်တွေကခြေချက်မှန်ပါတယ်ကျမအစိုးရဖြစ်တဲ့အတွက်ကျမစီးဝါလည်းမှန်ပါတယ်ရှင်တချင်းဆိုတဲ့ကကျမစီးဝါမှန်ပါတယ်ကျမမိန်းမစစ်စစ်ပါရှင်မိန်းမစစ်စစ်ပါနော်မိန်းမစစ်စစ်ပါယောက်ျားစိတ်လည်းမပေါ့ဘူးနှက်ခမ်းမွေးပေါက်တာကတော့သူ့ဘာသာသူပေါက်တာပေါ့နော်တချို့အပြစ်မှာတွေ့ရနှက်ခမ်းမွေးတွေအများကြီးပဲဆိုကျမယောက်ျားစိတ်ပေါက်တာလားကျမမပေါက်ပါဘူးရှင်မိန်းမစစ်စစ်ပါနော်မိမစစ်စစ်ပါရှင်เนาะမိမစစ်စစ်ဖြစ်ပါတယ်တက်လားတုံးတော်ဝင်လည်းမဟုတ်တချို့ကတောင်း20ဝင်လည်းမဟုတ်19တောင်ဝင်နေတဲ့ယောက်ျားလည်းမဟုတ်ပါဘူးရှင်เนาะ19တောင်ဝင်ယောက်ျားလည်းမဟုတ်တယ်လို့တုံးတော်မြင်ကျွန်မတုံးတော်တောင်မကအောင်ရှင်ကျွန်မခန္ဓာကိုယ်နည်းနည်းဝါတော့တုံးတော်တထွာလာဝေးရပါတယ်ရှင်เนาะတုံးတော်တော်လာကိုကျွန်မအစာလေးထည့်ပြီးဝေးရပါတယ်เนาะသုံးတော်တော်တော့ထည့်ပြီးအစာလေးထည့်ပြီးဝေ့ရပါတယ်ရှင်။ကျမကကံကောင်းထောက်မှသာကျမရုပ်ကလည်းရှင်စင်မတက်လို့ရှင်ကျမနေဆိုနေပွဲဆိုကျမသိန်း30ရပါတယ်ရှင်။တချင်းဆိုလိုက်တာ။နော်။ကျမအမှန်တိုင်းပြောကျမတချင်းဆိုတဲ့ဘွားကိုကျမဝါသနာမပါတာရေးပြီးတော့ပတ်စံတောင်းကားမှာအားနာတာရေးကြောင့်ကျမတချင်းမဆိုခဲ့တာ။ရွှေလုပ်ငန်းမှာကျမဝါသနာပါခဲ့တာ။ကျမရွှေပညာရှင်ပါရှင်။ရွှေနဲ့ပတ်သက်လို့ကြိုက်တယ်လို့မေးပါရှင်။ဝါဝါမြင်နိုင်တဲ့ရွှေမထင်ပါနဲ့ရှင်နော်။ဝါဝါမြင်နိုင်တဲ့ရွှေမထင်တာနဲ့ရွှေကျော်ဆိုတာနော်။ကာလာတော့တန်ကြီးကျော်ဗဟန်းကျော်အမလီမိတ်ကကျော်စုံနေအောင်ကျမအကုန်လုံးခွဲပြဂဲတလုံးကောက်ကန်လိုက်တာနဲ့ဒါပါကျော်ဆိုတာကျမပြောတတ်ပါတယ်ရှင်နော်။ပါကျော်ဆိုတာကျမပြောတတ်အောင်ကျမရွှေပညာကိုကောင်းကောင်းလက်တွေ့ကြကြတိတ်ပန်နေကြကြမုံတော့ကျမတို့လက်တွေ့ကြကြစာအုပ်ကြီးနဲ့တင်ခဲ့တာမုံတော့ရမ်းတမ်းပြီးမတုတ်တက်ဘူးနော်ကျမရွှေပညာရှင်မှာရွှေလုပ်ငန်းမှာကျမကျွမ်းကျင်စွာလုပ်တတ်သောရွှေပညာရှင်တယောက်ဖြစ်ပါတယ်ရှင်နော်ပညာတော့မတက်ဘူးရေကျမကျောင်းတင်ခဲ့ရတာမဟုတ်ဓာတုအဲဒီဓာတုပညာရှင်တော့မဟုတ်ဘူးပေါ့ရှင်သူတို့နဲ့ကျမရှင်လို့ရှင်ကျမတို့ကလက်တွေ့ပေး၃၄ရာကိုကျမကိုယ်တိုင်စင်းပြီးတော့မှရွှေကျော်ကိုကျမကိုယ်တိုင်စင်းပြီးတော့မှရွှေကျော်ကိုဘယ်ကနေဘယ်လိုက်ရင်ဘယ်နေရာမှာဘယ်အကြောက်သားကိုမြင်ဘယ်နဲ့တောင်ဘယ်နဲ့ပေဘယ်လောက်မှဘာတွေ့မယ်ဆိုတာကျမအတတ်အပြောနိုင်အောင်ကျမလုပ်ငန်းအတင်သွားတော့အဲ့လိုကျွမ်းကျင်တဲ့လုပ်ငန်းရှိပါတယ်ရှင်နော်အဲ့လိုကျွမ်းကျင်ပါတယ်ရှင်မိမတော့မိမပါရှင်နော်ဒုက္ခကိုလွယ်လွယ်လေးနဲ့အရှုံးမပြီးတော့မိမတယောက်သားဖြစ်ပါတယ်အဲ့တော့ကျမဘုရားကိုအတုယူခြင်းနဲ့ဆိုလို့ချင်းကျမရဲ့ခြုံညားပုံများဝိထုဆောက်တွေကကောင်းတော့ရလေးတွေကအတူယူပါလို့ကျမပြောကြရင်နဲ့ကျမဖြစ်တော့ပရိသတ်ကြီးတွေအားလုံးเนาะဘယ်တော့မှအားမငယ်ပါနဲ့ကျမကိုမတနာပါနဲ့လို့ဂုံယူပါလို့เนาะကျမတနာเสียမဟုတ်ပါဘူးလို့တနာเสียမဟုတ်ပါဘူးဂုံယူပါလို့เนาะဒီနေ့ချိန်ကြီးလဲကျမတခါတလေကြောဒေါသကြောင့်ပေါ့เนาะလူဆိုတာဒေါသကြောင့်မျက်ရည်ကျတယ်လဲအားငယ်လို့မျက်ရည်ဆိုတာအားငယ်ရင်လဲကျတတ်ပါတယ်နော်ဒါပေမဲ့ကျမတိုင်းပေါ်မှာဟိုတနေဟုတ်တာကျမအကောက်ကလေးပြက်သွားလို့ပေါ့နော်ပရိသတ်တွေနဲ့ဝေးပြီးဈေးရောက်လာတာလေအဲ့ဈေးရောက်တဲ့အကောက်က follower 2,000 ကျော်လောက်ရှိတဲ့ကျမရဲ့အကောက်ကလေးကပြက်သွားတော့ကျမဟိုရင်ထဲမှာပေါ့နော်မခံရနိုင်ဖြစ်သွားပြီးတော့မှမျက်ရည်လေးကျခဲ့တာပါဝမ်းနဲ့လို့ကျတာမဟုတ်ပါဘူးကြောက်လို့ကျတာမဟုတ်ပါဘူးရှင်အရှုံးပြီးလို့ကျတဲ့မျက်ရည်မဟုတ်ပါဘူးကျမဒီလိုပြုံးပြုံးလေးနဲ့ပဲအရှုံးကိုလည်းပြုံးပြုံးလေးနဲ့ရင်ဆိုင်သွားပါမယ်ရှင်ရှုံးတာကိုလည်းကျမပြုံးပြုံးလေးနဲ့လက်ခံပါမယ်နော်ကျမရဲ့အမှန်တရားတော့လဲကျမပြုံးပြုံးလေးနဲ့ကျမစွတ်ချူခြင်းပါလေအဲဒါကြောင့်ပေးတတ်ချီအားလုံးပွဲကာနာမဟုတ်တဲ့အတွက်ဒီပွဲကြီးကဇက်မျိုးကြီးလို့ဆိုတာမျိုးတော့မပြောပါနဲ့ကျမတို့ကပရိသတ်တွေအားလုံးကိုအပြင်းပြအောင်ပြောတော့ဆက်တာမဟုတ်ပါဘူးရှင်နော်နိုင်ငံကြီးအမောင်တွေဖုံးအောင်ကျမတို့ကရန်ဖြစ်ပြရလို့မဟုတ်ပါဘူးရှင်အထင်မလွဲပါနဲ့အထင်မလွဲပါနဲ့ရှင်နော်အထင်မလွဲပါနဲ့အမှန်တရားအတွက်ရဲရဲဝင်းဝင်းအမှုမှန်သမျှလာသမျှဒုက္ခတွေကိုရဲရဲဝင်းဝင်းဒီနေ့အစအသက်ပေတဲ့အထိ
တေရတိရင်ဆိုင်သွားမယ်ဆိုတာကိုပြိတ္တကြီးသိစေချင်ပါလေ။အဲ့ဒါကြောင့်လေးလေးနက်နက်နဲ့အမှန်တရားကိုသာပေါ့ပေါ့တန်တန်လေးဝင်းရံတာမဟုတ်ဘူးနဲ့လေးလေးနက်နက်နဲ့ပဲဝင်းရံပြီးပါ။ကျမမှန်တယ်လို့လည်းမဆိုပါဘူး။မှားရင်မှားတဲ့အလျောက်ကျမခံပါမယ်ရှင့်။မှားတာကိုကျမတကြက်ဖို့ငားမှုဖို့တမတ်ဖို့မှမလျော့တော့အမှားမှန်သမျှကိုကျမခေါင်းမော်ရင်ကော့ပြီးတော့မှကျမဟာမှားပါတယ်ဆိုပြီးတော့ကျမကဒီမြန်မာနိုင်ငံကြီးထဲမှာဘယ်သူမှအမပြည့်ချင်အောင်ကျမကရုံညံ့တော့မိမတယောက်ဖြစ်ပါတယ်လို့ဆိုပြီးတရားဝင်ကြော်ညာပြီးတော့မှကျမအမကိုဝင်ခံသွားပါမယ်ရှင်ဝင်ခံပြီးတော့မှကျမနော်ထောင်ကြအောင်လုပ်ထားတဲ့အပြစ်ဆိုလဲကျမထောင်နှန်းဆန်သွားပါမယ်ရှင်နော်အဲ့လိုပဲပြောကျမဒီနေ့ရစဘယ်အရာမှန်သမျှကျမကိုမဟုတ်မမလှုပ်ကြံမတရားဆွတ်ဆွဲပြီးတော့မှကျမကိုနော်ကျမပေါ်ကိုဖျက်ဆီးပြီးတော့မှကျမကိုထောင်နှန်းဆန်ဖြန့်ထားတော့အမှုဒီအားလုံးကိုလဲကျမရဲရဲဝံ့ဝံ့တတ်တိရှိရှိဘသူ့ကိုမှအာမကိုသောစိတ်နဲ့ဒီနေ့ရစပြီးရင်ဆိုင်ဖြေရှင်းသွားမယ်ဆိုတဲ့အကြောင်းပြောကြရင်းနဲ့ကျမရဲ့စီရောက်တော့လိုက်ရုပ်စာပြင်းတောင်းစကားတွေအတွက်နေကုန်းချုပ်ပါတယ်နန်းတို့တမင်းကဖြူဖြူလေးပါနွားတို့ညှစ်ပြီးတော့မှထမင်းနဲ့ချက်ပြီးတော့ထညိကြီးလေးစမ်းရင်သာမဲညင်ညင်လေးပါတာပါလို့နန်းတို့တမင်းဆိုတာအဖြူရောင်လေးပါကိုယ်ကိုယ်ကြီးမဟုတ်ပါဘူးလို့ပဲပြောချင်ပါငယ်ကန်းနဲ့ကြီးကန်းလေကျမဝတ္ထုလေးအစာအုပ်လေးဟိုစာလေးရေးတင်တာလေပုံမြင်လေးလေငယ်ကန်းနဲ့ကြီးကန်းနဲ့ရိုင်းရိုင်းလေးပြောလိုက်မယ်ပေါ့ငယ်ငယ်ကကန်းမျက်စိကန်းခဲ့တဲ့ကောင်ကြီးမှမျက်စိကန်းတဲ့ကောင်ကြီးမှမျက်စိကန်းတဲ့ကောင်ကအဖြူလဲကြီးတတ်တယ်ရှင်အနီလဲတိတယ်အဝါလဲတိတယ်နော်ကြီးမှကန်းတဲ့ကောင်ကငယ်ငယ်ကလေးကကန်းလာတာဘာပြောပြောဘာမှမမြင်ဘူးဘာမှမသိပဲနဲ့ဘာကူမှမမြင်ဘူးခဲ့တဲ့ကောင်ကဘာပြောပြောသူကဘာမှမသိဘူးဘာမှမသိတော့နနုဒမင်းမှာနနုဒမင်းလေးကကောင်းလိုက်တာကွာလို့ကြီးကကနနုဒမင်းစားလာတဲ့ခါပြောပါတယ်။ဒါပေမဲ့ငယ်ကကနနုဒမင်းမမြင်ဘူးတော့နနုဒမင်းဆိုတာဘလို့ဟာလေးတယ်လို့မေးပါတယ်။နနုဒမင်းဆိုတာအဖြူရောင်လေးဆိုတာတင်စားပြချင်တာ။နော်ကြီးကကနနုဒမင်းဆိုတာဘလို့ဟာလေးလေတဲ့။နနုဒမင်းဆိုတာအဖြူရောင်လေးလို့ကြီးကကပြောတယ်။ကြီးမှကန်းတဲ့ကောင်ကပြောတယ်။အဖြူရောင်မမြင်ဘူးတော့ငယ်ငယ်ကလေးကမျက်စိကန်းတဲ့ကောင်ကအဖြူဆိုတာဘလို့အယောင်လေးဘလို့ဟာလေးလေလို့ပြန်မိတယ်အဲ့တော့ကြီးမှကန်းတဲ့ကောင်ကအဖြူရောင်ဟာဗျိုင်းလေးလိုပဲလို့ပြောပါတယ်ဗျိုင်းလေးလိုပဲပေါ့နော်ဗျိုင်းလေးလိုပဲလို့ပြောတော့အဲ့ဒီငယ်ငယ်တဲ့ကန်းတဲ့ကောင်ကဗျိုင်းလည်းမမြင်ဘူးနော်ဗျိုင်းကဖြူတာလည်းမမြင်ဘူးဗျိုင်းဆိုတာဘလို့ဟာလေဆိုတော့ကြီးမှကန်းတဲ့ကောင်ကစိတ်မရှိတော့လက်ကလေးကိုကိုးပြီးတော့မှအဲ့ငယ်ကန်းရှိကိုလက်လေးထိုးပြလိုက်တယ်ဗျိုင်းဆိုတာချီတန်ချီလေးနဲ့လမ်းလျှောက်ရင်ကွေ့ကွေ့လေးဟောဒီငါ့ရဲ့တံတောင်စီလေးလိုပဲလို့ဆိုကွေ့ပြလိုက်တော့မှအဲ့ဒီကောင်ကအော်တဲ့ကြီးကန်းစုဟွာငယ်ကန်းကနှုတ်သမီးကြီးကကွေ့ကွေ့ကြီးတဲ့စားချင်ပါဘူးတဲ့ဖြစ်သွားအဲ့ကြောင့်ကျမရဲ့ကိစ္စကလည်းငယ်ကန်းကိုနှုတ်သမီးပြနေရတယ်လို့ပဲကွေ့ကွေ့ကြီးဖြစ်လာအဲ့တော့နှုတ်သမီးကဖြူဖြူလေးပါလို့နော်နွားနှုတ်ကိုညှစ်ပြီးတော့မှသမီးနဲ့ချက်ထားလို့နှုတ်သမီးဆိုတာဖြူဖြူလေးပါလို့เนาะအဖြူရောင်လေးပါကွကွီးမဟုတ်ပါဘူးလို့ပြောကြရင်းနဲ့အားလုံးနှုတ်ဆက်ပါတယ်ရှင်စီမစ်စုံလေးတွေအားပေးခြင်းနဲ့ဆိုကျွန်မသမီးကောင်လေးကိုလင့်ချပေးပါမယ်စကားပြောတာတွေလည်းမြင်ရသွားပါပြီရှင်မပူကြပါနဲ့ကျွန်မလုံးဝအဖမ်းမခံရပါဘူးရှင်ကျွန်မအေးဆေးပါကျွန်မဘာကိစ္စဖမ်းပါလဲဘာကြောင့်ဖမ်းပါလဲမဟုတ်ပါဘူးရှင်မဟုတ်မမသတင်းတွေကိုဒီမှာနဲ့နော်မဟုတ်မမတဲ့နေနေကိုမယုံကြည်ပါနဲ့လို့ကျမအဖက်ခံရရင်တော့ကျမလိုက်ရင်းလို့ပြဟာမိတ်ကလေးပုတ်လိုက်မှာကျမအဖက်ခံရလို့ပါအဖက်ခံရလို့ပါဆိုကျမအဲ့လိုလိုက်ရင်းလွှင့်ပြခဲ့တတားနော်